မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇလံလျာတော်စာရေးသူထီကလေးရေးသားထားတဲ့ဘိန်းစာပစိန်နဲ့သပတ်ကြီးမူကြီးဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခန်းစားနာဆင်ပေးကြပါဦးရှင်။ကျူမတော်ကြီးနဲ့အလွန်ပဲနှိစတဲ့ဝိုင်းကျဲရွာလေးဖြစ်တယ်။စွန့်စွန့်ဆဆာတွားလာရခြင်းကိုနှစ်သက်တော်လူတွေနဲ့ကျူမတော်ကြီးတွင်ကိုလေးလာရခရီးတွားရောက်ကြမဲ့လေးလာရသမားတွေမှာအခုကျူမတော်ကြီးတွင်ကိုမဝင်ရောက်ခင်ထိုဝိုင်းကျဲရွာလေးကိုပင်ဖြတ်တန်ရတယ်။ဒါကြောင့်ဝိုင်းကျဲရွာလေးမှာကျူမတော်ကြီးရဲ့တကားပေါက်ရွာလေးလို့ခရီးသွားတွေကတင်စားခေါ်ဝေါ်ကြတယ်။ကျူမတော်ကြီးမှာအလွန်ပင်နက်နဲတဲ့တော်ရီတစ်ခုသာဖြစ်သည့်အလားသားရဲ့တလိမ့်ဆန်တွေလွန်စွာပေါ်များတယ်။အခုတလောဝိုင်းကျဲရွာလေးစီမှာသတင်းဆိုရဖြစ်တည်နေတယ်။ထိုသတင်းမှာဝိုင်းကျဲရွာလေးရှိကြက်ပဲဝတ်စိတ်အစားရှိတဲ့အိမ်မွေးတလိမ့်ဆန်များပျောက်ဆုံးနေခဲ့တဲ့သတင်းပဲ။အစပိုင်းမှာတုံညာမသားလျင်တစ်ကောင်များပျောက်ဆုံးနေတတ်ပြီးပျောက်ဆုံးသွားကြတဲ့နေအိမ်များမှလည်းအခိုးကိုပင်ဆဲဆုကျင်းမောင်းယူမြသာပြုလုပ်ခဲ့ကြတယ်။ဒါပေမဲ့အခုတိလိုပြတ်ဆုံးနေခဲ့တာရက်ဆက်လာပြီးတညာလှရင်ကြက်ဘဲဝတ်စိတ်တကောင်နှုံးပုံမှန်ပြတ်ဆုံးလာတယ်။ဒါကြောင့်လေရွာသူရွာသားတွေမှာထုတ်တခုလွတ်ထားလို့မရဘူး။တရွာလုံးအနှံလိုက်လံစုံစမ်းဖန်ဆီးတော့လေတလိမ့်ဆန့်တွေမှာအကျဉ်အကျံစာနာကိုတရလုံးရှိနေအိမ်များထံမှမတွေ့ရှိဘူး။ဒါကြောင့်မို့ရွာအတွင်းမှာရှိခဲ့တဲ့လူငယ်တွေမှာတခိုးကိုစောက်စာဖန်စီဖို့အတွက်တိုင်ပင်ခဲ့ကြပြီးပြီ။တညာတစ်ကောင်နှုံနဲ့ပျောက်ဆုံးနေခဲ့သောကြောင့်ကျေးရွာလေးတွင်မှအိမ်မွေးတလေးဆက်များပင်လျင်ကုန်လူနီပါဖြစ်နေပြီ။ဒါကြောင့်မို့ရွာသားတွေမှာအလှည့်ကြကင်းဆောက်ဖန်ရန်အတွက်ပြင်ဆင်ကြတယ်။ထိုတညာစိတ်သုံးကောင်းမွေးမြူထားတဲ့နေအိမ်တွင်မှရွာသားလူငယ်တွေမှလက်နက်တွေနဲ့ပုံခုဆောက်စားနေပြီးတခြားသောကြက်ဘဲဝတ်မွေးမြူထားတဲ့နေအိမ်များတွင်လည်းဒီလိုပဲရွာသားတွေမှလက်နက်ကိုစီစောက်နေခဲ့ကြတယ်။မိုးသားဆင်ဆင်လင်းနဲ့ကြက်ဘဲဝတ်မွေးမြူထားတဲ့နေအိမ်များစီကိုလာရောက်ခိုးယူတဲ့တခိုးကအရေးရောက်များမတွေ့ဘူး။ရွာတောင်ပိုင်းတွင်မှစောက်စာနေခဲ့ကြတဲ့လူငယ်တွေမှရဲရွာလူကြီးရဲ့နေအိမ်ထံကိုရောက်လာပြီးရွာမြောက်ပိုင်းရွာခြေပိုင်းရွာနောက်ပိုင်းနေအိမ်တွေမှစောက်စာခဲ့ကြတဲ့လူငယ်တွေမှရဲရွာလူကြီးရဲ့နေအိမ်ထံကိုလာရောက်စုစည်းကြတယ်။ဒါကြောင့်မို့ရွာလူကြီးလည်းထိုတညာဖို့မြင်တဲ့ရဲရောင်ကိုမြင်တွေ့ခဲ့ရလဲဆိုတာစတဲ့မေးမြန်းတယ်။ဖိုးထွေးအရာဆိတ်ချံကိုကြုတ်တို့တညလုံးဆောက်ကြည့်ပါတယ်။တခုမပြောနဲ့ခွေးတော့ကောင်ရဲရောင်တောင်မတွေ့ဘူး။ဟုတ်တယ်လူကြီးကြုတ်တို့တွေလည်းရွာတောင်ပိုင်းရာကြက်ချံပိုင်ရှင်လော်တင်ကြီးရဲ့အိမ်မှာတညလုံးမအိပ်ပဲနဲ့ဆောက်ပေးတယ်။ဘာရဲ့ရောင်မကိုမမယ်ရဲရမတွေ့ခဲ့ရဘူး။မြောက်ပိုင်းနဲ့အနောက်ပိုင်းကရောကြုတ်တို့လည်းတူတူပဲတခုမပြောနဲ့ခွေးတော့ကောင်ကြောင့်တမီမတွေ့ဘူး။အေးကွာငါတို့ရွာသားတွေသူ့ကိုကင်းဆောက်ဖန်နေကြပြီဆိုတာသိလို့ဒီကောင်မလာတော့တာများလားဒါဆိုရင်တခိုးကကျုပ်တို့အကြောင်းကိုကြိုသိနာလားမင်းပြောပုံကြီးရလေတခိုးကတို့ဖွဲ့စီထဲမှာရှိတယ်လို့ပြောနေတဲ့သဘောလားအေးလေကွာငါတို့ကင်းဆောက်နေတာတစ်ဖွဲ့လုံးကလွဲရင်ချံပိုင်ရှင်တွေတောင်မှသိကြတာမဟုတ်ပဲနဲ့ဒါဆိုရင်ဘလို့ဆက်လုံးမှာလဲလူကြီးနေပါဦးတညခင်နဲ့တော်တို့တွေစုံဖြတ်လို့မရသေးဘူးတပတ်တီတီဒီလိုပဲအလှဲ့ကြကင်းဆောက်ဖို့စောက်ကြည့်ရအောင်မှာပေါ့လောက်ပြာနှစ်ပေါင်20လုံးလုံးကျုပ်တို့ဝိုင်းရွာလေးမှာတခိုးရှိတယ်လို့မကြဘူးငါခုံမတစ်ခေါင်ကြောင့်တစ်လေလုံးပုတ်တဲ့ဖြစ်ကိုအရောက်မခံနိုင်ဘူးဟုတ်တယ်လူကြီးခိုးတဲ့လူကိုအမိရပန်ပြီးမျိုးကစကန်းကိုအမြန်ဆုံးပို့မဖြစ်မယ်
ောင်းပြီလေဒါဆိုရင်လဲရွာလူငယ်တွေစုပြီးတော့အခုလိုအလဲကြာကင်းဆောက်ကြတာပေါ့ပြောလူကြီးတာရင်ပါလေရေတကြီးဟုတ်ဟိုလေးညဘာဖြစ်လဲညသခိုးတွေ့လားမဟုတ်ဘူးကျိုးတို့ရွာကြက်တွေဝက်တွေပျောက်နေတာသခိုးမဟုတ်ဘူးဘလို့ချင်းအောင်ပြောစမ်းဒီလိုလူကြီးရဲ့ဒီမနက်မိုးလင်းခန့်နေကျုပ်စပားနေဖို့မာတင်ကောက်ထဲသွားတာကျုပ်နွားရီတကောင်ကိုစပတ်ကြီးမွေကြီးမြို့နေတာတွေ့ရတယ်ဘလို့မင်းနွားကိုစပတ်ကြီးမွေကမြို့တယ်ဟဲ့လားဟုတ်တယ်ဟုတ်ကောဟုတ်ရဲ့လားဟုတ်ပါတယ်တာလှမင်းနောက်နာလားဟာကျော်ဝခမရတို့ကိုမဟုတ်ပဲနဲ့လာပြောပါမလားမယုံလို့ရှိရင်ကျုပ်တင်းကုန်နာမှာနွားကျုပ်အကျိုးနှစ်ချောင်းတောင်ကျန်နေသေးတယ်ခမည်းတော်မယုံရင်လိုက်ကြည့်ကြည့်အေးသွားချတာပေါ့တကြီးနဲ့ကင်းဆောက်လူငယ်တွေစကားဝိုင်းဖွဲ့ပြောဆိုခဲ့ကြရမှာတာရင်တယောက်မောကြီးပန်းကြီးရောက်လာပြီးဒီလိုပြောဆိုတယ်ရွာလူကြီးနဲ့ရွာသားအဖွဲ့လည်းရွာဆွန်ပြားမှာတကူတဲ့နေထိုင်ပြီးတလားအိမ်ကိုလိုက်ပါသွားတယ်အဲ့ဒီခါမှာနွားဦးကျို့ကျို့နှစ်ချောင်းနဲ့သွေးစသွေးနာတွေကိုမြင်တွေ့ရတယ်နဲတဲ့ကောင်ကြီးမဟုတ်ဘူးကျုပ်တကုတ်စားလို့ရှိမယ်ကျုပ်ရောက်လာတော့ဒီကောင်ကြီးရဲ့ပစက်ထဲမှာကျုပ်နွားခြေတောက်ပဲပေါ်တော့တယ်ခေါင်းကစမြူတာနွားကိုမြူတာတော့သူကလည်းလူတကုတ်စားလို့ပြစ်နေတယ်နွားကျို့နဲ့ထုံးမိလို့သူ့ရဲ့ဖိုက်လည်းပေါက်ထွက်နေဒါပေမဲ့သူကတော့ဘာမဖြစ်ဘူးကျုပ်ခန္ဓာကိုယ်လောက်ရှိတဲ့ဒီမွေကြီးကိုကျုပ်သက်40ကျော်ပြီးအခုမှပဲမြမြင့်ကိုတွေ့တွေ့ပူတော့တယ်ဘာလို့ရမှန်းလဲမသိဘူးဘိုက်ကြော်ပြောသလိုဒီကောင်တွေအစာမျိုးတဲ့ချင်းကိုကျုပ်တွေ့ရတော့တခါတည်းအညှို့ခံရပြီးကြောင်တောင်ကြည့်နေမိတယ်အော်မရဟိမရနဲ့မျက်လုံးထဲမှာတော့အကုန်လုံးတွေ့ရတယ်နွားတစ်ကောင်လုံးမျိုးပြီးတော့ပေါက်ထွက်သွားတဲ့ဘိုက်ကလည်းသူ့အလိုလိုပြန်ဆက်သွားတယ်ပြီးတော့ဂျိုပါပြတ်ထွက်ပြီးအပြင်မှာကျန်ခဲ့တယ်ပြီးတော့မှဒီကောင်ကြီးတော်လန်တိုင်းပြန်ဝင်သွားတာပဲตาเย็นရဲ့ပြောစကားတွေကိုရွာသူရွာသားတွေတယောက်မျက်နှာတယောက်ကြည့်ပြီးအယံထိတ်လန့်မိတယ်။ဒီနောက်တကြီးကိုตาเย็นပြောတာဖြစ်နိုင်လား။အေးတင်းကုတ်ပတ်ဝန်းကျင်မှာရုံရင်ဆန်ခဲဖြစ်ထားတဲ့ပုံစံတွေ့ရတယ်။ပြီးတော့ဒီနွားကျို့ပြတ်နှစ်ချောင်းနဲ့ဒီရသွေးစားသွေးနာတွေပြီးတော့မြေကြီးမှာထင်နေတဲ့ရှားတွေအားလုံးဆက်ဆက်ကြည့်ရင်ဖြစ်နိုင်ကြည့်တော့ပြည့်ပဲ။ဟာဗျာခမရတို့ကလေကျောင်းကမဟုတ်ပဲနဲ့ခမရတို့အာရရပြောနေပါမလားမဟုတ်ပါဘူးကွာပို့ပြီးတော့သိကြအောင်လို့တို့ကမေးကြည့်တာသိကြတာမှဟိုဘက်ကန်တောင်းလွန်သေးတယ်ကျုံမျက်စိနဲ့ကိုတက်အပ်တွေ့တာတကြီးဘလို့လုံးမလဲရွာမကလေးတွေနဲ့ဒီမွေကြီးအခုလို့တောင်းချက်နေရင်တရလုံးတွဲစိုးရင်ရတယ်ဟုတ်တယ်လူကြီးနွားကိုတောင်မျိုးတဲ့ဆိုတဲ့စင်ကနည်းနည်းနော်နော်မဟုတ်ဘူးခလေးတယောက်လောက်ကိုအေးအေးဆေးဆေးမျိုးလို့ရတယ်တခုခုကြံပါဦးအေးကွာငါလဲဘာပြောရမှန်းတောင်မသိတော့ဘူးမျိုးဝသဆိုင်ရာကိုအကြောင်းကြားဖို့ကလဲသွားပြန်ဆိုရင်၃-၄ရက်လောက်ကြာမှာမသွားလို့ကမဖြစ်သဆိုင်ရာကိုအကြောင်းကြားပြီးထိုးရလုံကြုံရေးအတွက်ပြောထားမှဖြစ်မယ်ဟုတ်တယ်လူကြီးအဲ့ဒီစီစဉ်ကောင်းတယ်ကျွန်တော်တို့လည်းရွာမှာကင်းဆောက်နေမယ်။တကြီးနဲ့ရွာသား၃-၄ယောက်မျိုးကိုအခုချက်ချင်းတက်ပြီးတော့ကြောင်းသွားကြပေး။ဟုတ်ပြီ။ဒါဆိုရင်ငါနဲ့တန်းနိုင်တို့ပဲဒီနေ့ချက်ချင်းမြို့သွားမယ်။တာလာနဲ့ရွာသားခေါင်းဆောင်တင်မောင်တို့ကရွာအတွက်လုံခြုံရေးပြင်ဆင်ထားဖြစ်တယ်မလား။ဖြစ်ပါတယ်လူကြီး။ဘာကြီးကျော်ဆိုသူကဝိုင်းကျေးရွာလေးတွင်မှအသက်အကြီးဆုံးရမီရဖားတစ်ယောက်ဖြစ်တယ်။ဘာကြီးကျော်လူပြိုရွယ်ခန့်လောက်မှာယူမတော်ကြီးတွင်မှာတောဆင်ရရင်တကောင်ဝင်ရောက်လာခဲ့ပူတယ်။အဲ့ဒီချိန်ကလည်းရွာသားတွေမှာသက်ဆိုင်ရာစီကိုကြောင်းကြပြီးတောဆင်ရရင်ကြီးကိုဝိုင်းဝင်းဖန်ဆီးခဲ့ရပူတယ်။အခုဘာကြီးကျော်ရဲ့သက်က80ခန်းရွယ်မှာစပတ်ကြီးမွေတကောင်ကြောင့်တောင်းချမ်းလာပြန်ပြီးစပတ်ကြီးမွေတို့ကဘလိုပင်ကောင်းထဲကြီးမားနေပါစေထိုသူတို့ရဲ့အစာကိုပင်ဆွဲဆန့်ပြီးခြေထွက်လာတဲ့ချိန်တွေမှာမြို့တက်တဲ့သဘောရှိတယ်စပတ်ကြီးမွေများမှာညှို့အားကောင်းတယ်လို့လည်းပြောဆိုကြတယ်။ထုံမွေတွေမှာထုံသူတွေနဲ့မလိုက်ဖက်
လွန်ကူမအကောင့်ထဲကြီးမာတဲ့စာကိုမြို့နေချိန်မှာတွေ့ရသူကကြောင်တောင်ညှို့ခံရတတ်တယ်။အခုကိုတာရင်ပြောဆိုတဲ့ကြောင်ရတွေမှာအမှန်တကယ်ဖြစ်ပြီးဝိုင်းကျေးရွာလေးတွေလွန်စွာစိုးရင်ရကြောင်သတိပေးပြောဆိုတယ်။ရွာလုံးကျုံရေးနဲ့ပတ်သက်ပြီးမုတ်ဆိုးတွေမှာတနတ်ဆိုလို့မရှိဘူး။ဒူးလေးမြားသာရှိလို့ထိုတညလုံးမှာကယူတဆိုင်စောက်ကြည့်ဖို့အလေးနဲ့မှတ်ကြထားတယ်။ဒါပေမဲ့မိုးစင်စင်သာလင်းခဲ့ပြီးကိုသားရင်ပြောဆိုတဲ့ကောင်းထဲကြီးမာလွန်တဲ့စပတ်ကြီးမွေမှာမိသည့်အရေးရောက်ကိုမှမမြင်တွေ့ရဘူး။တညသာကုံဆုံးသွားခဲ့ပြီးထပ်ပြီးတော့တညကုံဆုံးလာတယ်။ထပ်ပြီးတော့ကုံဆုံးသွားတယ်။တညတီတီနှစ်ရောညပါကျွာလုံးကျုံရဲ့အတွက်ကင်းဆောက်ကြတဲ့လူငယ်တွေမှာလွန်စွာကြီးမားတဲ့စပတ်ကြီးမွေကိုမျက်မြင်ကိုတွေ့တွေ့ရတဲ့ဆိုတဲ့ကုသရင်ကိုပင်လိန်လဲပြောဆိုခြင်းများလားလို့ထင်မြင်လာခဲ့မိကြတယ်။ကုသရင်လဲရွာကိုပင်ဒုက္ခရောက်စေခြင်းတော့ကြောင့်မဟုတ်ဘူး။ငွေကြီးမှာ3ရက်3ညစလုံးပြောက်ွက်နေခဲ့တော့ကြောင့်မိမိရဲ့စကားတွေလိန်လဲပြောဆိုခြင်းပဲဟုရွာသားတွေထင်မှတ်ကြတော့မယ်။ဒါကြောင့်မို့မွေကြီးရောက်လာပါတော့လို့သာဆုတောင်းမိတယ်။ပုံညာခန့်ကြပြီးတော့နောက်မှာရွာလူကြီးနဲ့မျိုးပေါ်ကသက်ဆိုင်ရာတာဝန်ရှိသူတွေလည်းတပါးတည်းပါလာတယ်။ရွာရဲ့ချင်းနေများကိုမေးမြန်းကြည့်တဲ့အခါကိုသားရင်ပြောဆိုတဲ့မွေကြီးကဘယ်ရဲ့ရောင်မှမတွေ့ရကြောင်းပြောဆိုတယ်။ဒါပေမဲ့သက်ဆိုင်ရာတာဝန်ရှိသူတွေမှာဝိုင်းကျေးရွာလေးတွင်မှာတပတ်ကျော်တည်းလက်နက်များစွာနဲ့တာဝန်ယူဆောက်ချောက်ပေးတယ်။သက်ဆိုင်သူတွေဝိုင်းကျဲရွာလေးမှာစစ်ချစွာနေနိုင်မဲ့ချင်းနေမှသာလျင်ပြန်လည်ထွက်ခွာသွားတယ်။မွေကြီးမှာထိုအချိန်မှစတင်ပြီးပြောက်ွယ်သွားတယ်။ကိုသားရင်တယောက်အမှန်တကယ်မွေကြီးကိုမြင်ခဲ့ရုံတင်မကသက်ဆိုင်ရာမှာလည်းဟုတ်မဟုတ်ဆိုတဲ့စမ်းသပ်မှုတွေနဲ့တော်လန်တိုင်းစန့်စစ်ကြည့်ခဲ့သေးတယ်။ဟုတ်တယ်တကယ်ပဲကြီးမားလာတဲ့စပတ်ကြီးမွေမျိုးတလုံးမွေကြီးမှာတွာလာလှုပ်ရှားထားတဲ့ပုံချိတ်တွေကိုမြင်တွေ့ရတယ်။ဒါကြောင့်မို့ရွာဆက်များစီမှာလုံကြုံဆိတ်ချရတဲ့အကာအကွယ်များလှုပ်ထားခဲ့ရင်ဝိုင်းကျေးရလေးတစ်ခုလုံးตายာအေးချမ်းစွာပြန်လည်နေထိုင်ခဲ့စီမှာကုဆိုရင်တစ်နှစ်ကျော်လာပြီ။တနေ့မျိုးပေါ်ဝါရဲရရှိတွေဝိုင်းကျေးရလေးစီကိုရောက်လာတယ်။ဦးတည်ရောက်ရှိလာတဲ့နေ့အိမ်မှာရွာလူကြီးရဲ့အိမ်ပဲလူကြီးခမရဒီရွာမှာဘာဆိုင်ဆိုတဲ့လူရှိလားဘာဆိုင်ဟုတ်ကဲ့ရှိပါတယ်ဆရာဘာမြန်ဖြစ်လို့ပါလဲဘာဆိုင်ကိုကျွန်တော်တို့မူရစ်စေဝါတုံးဆွဲမှုနဲ့လာဖမ်းတာပါကျေးဇူးပြုပြီးလူကြီးလမ်းပြပေးပါဘာဆိုင်ဆိုသူမှာဝိုင်းကျေးရွာလေးတွင်မှာမိသားစုမရှိတယောက်တည်းမုတ်ဆိုလုံးနဲ့တက်မွေးသောလူပဲဘာဆိုင်နေထိုင်ရာမှာဝိုင်းကျေးရွာလေးရဲ့အဆွန်ဆုံးနေရာနီးမှာဖြစ်ပြီးတစ်ဖက်ကမှာရိုးမတော်ကြီးသားလျင်ရှိစေတယ်။အလယ်မှာချောင်းဆောင်ရှိတယ်။ဘာဆိုင်စုသူမှာရဲရွာနဲ့လည်းဆက်သွယ်မလို့တကူတဲသားလျင်အေးဆေးစွာနေထိုင်တတဲရွာသားပဲ။ရွာသားတွေကလည်းဘာဆိုင်ရဲ့နေအိမ်နီးနားမှာသွားလာနေပါတယ်။အခုခါမှာရဲရွာရှိများသားဘာဆိုင်ကိုမူရစ်စေဝါတုံးဆွဲမှုနဲ့လာရောက်ဖမ်းဆီးတဲ့ဆိုလို့ရွာလူကြီးနဲ့ရွာသားတွေမှာဘာဆိုင်နေထိုင်ရာစီကိုလမ်းပြခေါ်ဆောင်သွားတယ်။ရဲရရှိများနဲ့ရွာလူကြီးရွာသားတချို့မှာဘာဆိုင်နေအိမ်ရှိရစီကိုနှိကက်လာခဲ့တာနဲ့အပုံနှံကိုတဖြည်းဖြည်းရလာတယ်။ဘာဆိုင်ရဲ့တယ်လီနာကိုနှိကက်လေလေအပုံနှံမှာပုံမူရရှိလာလေလေပဲ။တယ်လီခြေရောက်တော့ဝက်ကက်ကလေးကရန်ထားလို့ရဲရရှိတွေပြင်ကားနေပြီးတန်ပေးခေါ်တယ်ဘာစိန်တကားဖွင့်စမ်းဒီလိုပြောဆိုနေခဲ့တဲ့ဘာစိန်ရဲ့တဲလေးချီရောက်တဲ့ရွာသားတွေနဲ့ရဲရရှိတွေမှာသူတို့ရဲ့နှာခေါင်းတွေကိုလက်နဲ့အုပ်ထားပြီးပြောဆိုနေတယ်အပုံနှံတွေမှာဆဆဝဝထွက်ပေါ်နေတယ်တုံးလေးခွန်လင်းငါခွန်အခေါ်တော့လေတဲအတွင်ကဘာသမ်းမှပြတ်မကြရဘူးဒါကြောင့်မို့ရဲရရှိလဲတနတ်များကိုထုတ်ယူပြီးကာယံထားတဲ့ဝါကက်ကိုစောက်တုံဖွင့်နေ။အဲ့ဒီခါမှာမြင်တွေ့ရတယ်။ဖဆိုင်တယောက်သေဆုံးနေတဲ့မြင်ကွင်းညက်လုံးကြီးများပြုတ်ထွက်ပြီးပုတ်ပွားသေဆုံးနေတဲ့အသားရည်ကပ
ပဲကြလို့နေပါပဲတဲလေတွင်ရှိဝါပြင်းတွေပေါ်ဖဆိုင်တယောက်တည်ဆုံးနေတဲ့မြင်ကွင်းကိုတွေ့တယ်တဲလေရဲ့ခေါင်တန်းဝလုံးနှလုံးစင်းပေါ်မှာလွန်စွာကြီးမားတဲ့စပကြီးမွေတကောင်တည်ဆုံးနေတဲ့မြင်ကွင်းကိုအော်အော်တကြီးတွေ့ရတယ်အဲ့ဒီမွေပဲကြုတ်ပြောတာအဲ့ဒီမွေပဲဘလို့ဖြစ်ပြီးဖဆိုင်နဲ့တူတူဒီမှာလာတည်နာလဲခမရတို့ရွက်မှာဘိန်းဖြူသုံးဆွဲနေတဲ့လူတယောက်ရှိနေတယ်လို့ကျွန်တော်တို့သတင်းရရကျင်လာဖန်းတာဖဆင်ရမူရစ်စေဝအမြဲတမ်းဝဲနေတဲ့အဝဲတိုင်ကိုလည်းကျွန်တော်တို့ချက်တက်ဖွဲရဖန်းစီပြီးသူသတင်းပေးလို့ဝိုင်းကျဲရွာကဘိန်းစားဖဆင်ကိုကျွန်တော်တို့လာဖန်းပေးတာဒါပေမဲ့ဖဆင်ကမူရစ်စေဝကိုကျွန်တော်တို့ဖမ်းမိသွားတဲ့အဝဲတိုင်စီမှာသူဝဲတက်တယ်တခြားစီမှာသူမဝဲတက်ဘူးအဆက်အသွယ်လည်းရှိပုံမရဘူးသူဝယ်နေကြအဝတ်တန်ကိုကျွန်တော်တို့ကဖမ်းမိသွားတော့သူဘိန်းပြက်ပြီးအခုလို့တည်သွားခဲ့တာပဲဒါဆိုရင်ဒီမွေကြီးကရောဘာဖြစ်လို့ဗဆိုင်နဲ့တူတူတည်နာလဲဆရာဒီမွေကြီးကလွန်ခဲ့တဲ့တစ်နှစ်လောက်ကရွာထဲရှိတဲ့တိရစ္ဆာန်တွေကိုပုံဝင်ဆွဲနေတဲ့မွေကြီးပျောက်သွားတာလဲအခုဆိုရင်တစ်နှစ်ပြည့်တော့မယ်အခုမှဗဆိုင်အိမ်မှာဗဆိုင်နဲ့တူတူဘာဖြစ်လို့တည်နာလဲဒါတော့ကျွန်တော်တို့လည်းတိကျမပြောနိုင်ဘူးတေချာဒါတော့ဘိန်းစားပတ်စင်ရမူရစ်ဆွေဝါသုံးဆွဲနေတာ၃နှစ်လောက်ရှိပြီလို့ကျွန်တော်သိရတယ်ကဲကဲအားလုံးကျေးဇူးတင်တယ်ကျွန်တော်တို့တာဝန်အရာဆက်လုပ်လိုက်ပါဦးမယ်ချဲရရှိတွေလည်းဘိန်းစားပတ်စင်လောင်ကိုတည်ဆုံးနေတယ်ကြီးမားလှဆသောစပကြီးမွေကြီးကိုသက်ဆိုင်ရာနေရာစီကိုတည်ဆောင်သွားတယ်တပတ်ခန့်ကြာပြီးတော့နောက်မှာရဲရရှိများထံမှကြားသိရတာတိတ်ဆုံးနေခဲ့တဲ့စပကြီးမွေးဟာမူရစ်စေဝါသုံးဆွဲထားတဲ့စစ်ချက်များကိုရရှိခဲ့တယ်လို့သိရတယ်။ဗကြီးကျော်ရဲ့ပြောဆိုချက်များနဲ့သက်ဆိုင်ရာရဲရရှိတွေရဲ့ဝေဖန်ပြောဆိုချက်များရစပကြီးမွေးဟာဝိုင်းကျဲရွာတွင်ရှိကလေးဆတ်များကိုစားတောက်နေခဲ့ပြီးရွာတွင်ရှိလူငယ်တွေမှတခိုးကင်းဆောက်ခဲ့တဲ့ငွေကြီးလဲလူသူမနေတဲ့ဗဆင်ရဲ့တဲအိမ်လေးပဲစီကိုခြောင်တန်းရောက်ရှိသွားခဲ့ဟန်ပဲဗဆင်ရမူရစ်စေဝါကိုစေပေါ်လိတ်တွင်ကိုထက်တောက်စီပြီးမိကိုငွေမြခမိုးပေါ့မှုတ်တင်နေငွေကြီးမှာဘိန်းစားဗဆင်ရဲ့မှုတ်ထိုးလိုက်တဲ့မူရစ်စေတဲ့ခွန်ငွေမြကိုချူချိုက်ခဲ့မိဟန်တူတယ်ဒါကြောင့်လဲငွေကြီးမှလဲမူရစ်သွားပြီးအိမ်ခေါင်တန်းပေါ်မှာညင်သက်သွားခဲ့ရသည်မှသိကြတယ်ဖဆိုင်လဲနှေးစင်နဲ့မြမူရစ်စေသုံးဆွဲနေခဲ့တော့ကြောင့်လူသူမနည်းရဖဆိုင်ရဲ့တဲလေးစီမှာခိုအောင်နေခဲ့တဲ့မွေကြီးလဲမူရစ်စေကိုနှေးစင်အမြချူချိုက်နေခဲ့ရမယ်ဘိန်းစားဖဆိုင်တယောက်အမြဲတမ်းမူရစ်စေဝယ်နေတဲ့အဝယ်တိုင်းမှာရဲဖန်းခံရပြီးဖဆိုင်လဲမူရစ်စေဝါမသုံးဆွဲရတော့တည်ဆုံးသွားတယ်မတိမတာမူရစ်စေဝါဆွဲခတ်နေရတဲ့ရှုမတော်ကြီးတွင်မှစပကြီးမွေလေရုတ်တရက်မူရစ်စေဝါပြက်ပြီးတည်ဆုံသွားခဲ့ရခြင်းဖြစ်မယ်လို့တရားလုံးကလက်ခံရှုံကြည့်သွားတော့တယ်ဒီနေ့တော့ကျွန်ုပ်ဖို့ရရစံများလားမသိဘူးနေစဉ်လိုပဲတော့ပြစ်ထွက်ခဲ့သမျှဒီနေ့တော့အချိန်တူတူတွင်မှပဲရှုံသုံးကောင်ရနေပြီကျွန်ုပ်မှအဖို့ဖြစ်နေရွာလူပြိုပေါက်တတကောင်လေးမင်းနောင်ခေါ်လာတယ်ကျွန်ုပ်တို့နဲ့တူတူအမဲလိုက်ခွေးမလေးချက်တေးမလေးပါတယ်ကျွန်ုပ်တို့နှစ်ယောက်ရုံသုံးကောင်ကိုခွဲထမ်းပြီးအိမ်ကိုပြန်ဖို့ဆုံးဖြတ်လိုက်တယ်ကဲမင်းနောင်ဒီနေ့တော့တို့ဒီရုံသုံးကောင်နဲ့တင်းတိမ်ကြမယ်အိမ်ပြန်ဖို့ပြင်ကြဟုတ်ကဲ့ကိုကြီးစောကျုပ်ရုံနှစ်ကောင်ထမ်းခဲ့မယ်မင်းနောင်မပြပြဆွဆူရုံနှစ်ကောင်ကျိုးနဲ့ဆုရှိပြီးအခုံးပေါက်တင်ပြီးတော့အချိန်မှထွက်သွားတယ်။ကျွန်ုပ်လည်းမင်းနောင်နောက်ကလိုက်မှကြံနေရုံကိုထမ်းတယ်။ကျွန်ုပ်တို့ရေရိုးတိုင်းလျှောက်လာတယ်။တတော်လေးခြောက်လာကြရင်တနေရာကိုရောက်တော့မြည်တန်လူလူလူအော်တန်လူလူသတော်ဝါတကောင်ကောင်ဝေဒနာခံစားရတဲ့တန်လူမျိုးကြားတယ်။ကိုကြီးစိုးရင်ဒါကဘာတန်လဲ။မင်းနောင်တန်မှာကြောက်ရွံ့နေတဲ့တန်သူကြည့်ရတာမျက်လုံးတွေကတောင်ကြီးလိုက်မြောက်ကြီးလိုက်နဲ့ကျွန်ုပ်နာကမသိမသာတိုးကပ်လာတယ်။အေးကွငါလဲတရက်သုံးကယူဆိုင်နာအတန်လာတာတော့တို့ရဲ့ရှင်းနာလာတာအဖြစ်သိအောင်သွားကြည့်မယ်မင်းနာ
ဒီတော့မင်းနောက်မှာမျက်စိမျက်နှာပြက်ပြက်နဲ့ဟာကိုကြီးစော့ကြောက်ကြောက်တယ်ဒါပါကိုကြီးစော့ရဲ့ကိုယ်လံကိုသွားကြမယ်ဘာကြောက်စရာရှိလဲမင်းနောက်ရဲ့ငါပါပါတယ်ကဲပါလာသာလာစမ်းပါကျွန်တော်ကအတင်းခေါ်လို့ကြောက်ကြောက်နဲ့မင်းနောက်ပါလာတယ်ကျွန်တော်အတန်လာရစီကိုဥတီပြီးရှောက်လာတယ်မြေတန့်ကြီးမှာတဖြည်းဖြည်းနီးကပ်လာပြီးအတန်ပို့ပြီးတော့ကွဲပြားလာတယ်။ဒါလူတယောက်ရဲ့အတန်။ကိုကြီးစော့ကိုကြီးစော့ဟိုမှာမပါကြီးလေ။ကျွန်ုပ်မင်းနောက်ညွန်ပြရကိုကြည့်တော့ရေရိုးဘေးမှာလူတယောက်မှောက်ရက်နေထားကြီးလဲကျနေပါလား။ဘာမြန်ဖြစ်လို့ပါလဲ။မင်းနောက်အဲ့ဒါလူတယောက်ပဲလာလာသွားကြည့်မယ်။ကျွန်ုပ်ခေါ်တော့မင်းနောက်မှာမရေတရေကျွန်ုပ်နောက်မှာကပ်ပြီးလိုက်ပါလာတယ်။အနာရောက်တော့ထူလူကလူငယ်မဟုတ်ဘူး။အသက်70နီးပါးဖို့အိုတယောက်ပါလား။တကူလုံးရေတွေဆွဆွဲနေတယ်။ကြည့်ရတာရေရိုးထဲမြန်မျောပလာရော့လား။ဒါလည်းမဖြစ်နိုင်ဘူး။ကျွန်ုပ်မှစဉ်းစားမရဘူး။ကျွန်ုပ်အရင်ဆုံးလုပ်ရမယ့်တာဝန်ကဖို့အိုကိုကတင်ရမှာလား။ကျွန်ုပ်ဖို့အိုကိုပလက်လှန်ပြီးရှင်ပုတ်ဖိတယ်။သိကြတယ်သူရေနစ်ထားတာပဲကျွန်ုပ်ဖီတော့ရေတွေရပစက်ကထွက်လာတယ်နောက်ပြီးမင်းနောင်ကိုအဖိုးအိုရဲ့ပစက်ကိုမှုတ်ပြီးလေရှူနိုင်ဖို့ပြုလုပ်ပြီးတော့အဖိုးအိုမှာတတိယလာတယ်ပြီးတော့ကျွန်ုပ်တို့ကိုစိုက်ကြည့်ပြီးစိုးရိမ်နေတော့ဟန်နဲ့မင်းတို့ကဘသူတွေလဲအဘကျောက်တို့ကလူကောင်းတွေပါအဘကိုဒီရေရိုးဘေးမှာအခုလို့တွေ့ရလို့ရှင်နှစ်ထာမန်တရားလို့ကျုပ်တို့ကအပေါ့တတိယအောင်လို့လုပ်ပေးနာတနောအတိလို့ပြောတော့ဖို့ဥမှာတစ်ချက်မြပြန်စင်းစားဟန်ပြူတယ်။အော်ဒါဆိုရင်ငမည်တို့ကအပအတော့ကိုကဲလိုက်တာပေါ့ဟုတ်ပါတယ်ဗျကျုပ်တို့အပကိုကဲလိုက်တာပါဒါနဲ့အပဘလို့ဖြစ်ပြီးရှင်နှစ်ခဲ့တာလဲပြီးတော့အပဘယ်ရလဲကျွန်တော်ကမေတော့ဖို့ဥမှာကျွန်တော်သိချာကြည့်တယ်ဒီမှာငမည်ဒါတွေကိုအဖပြီးမှပြောပြမယ်အခုလောလောဆဆအဖကိုအိမ်ပြန်ပို့ပေးပါလားအဖလည်းတော်တော်လေးပင်ပန်းနေပြီဟုတ်ကဲ့ပါကျုပ်တို့ဘောက်ဘယ်ရွာလဲပို့ပေးရမှာလဲပြောပါဘယ်ရွာကူမမဟုတ်ဘူးငါမြေအဖအညာတင်နာတင်ပါကျွန်ုပ်အဖို့အို့တခြားကြည့်တယ်သူမျက်စိမြန်လဲနာလားကျွန်ုပ်ဒီတော်ဒီတောင်ကိုမရောက်ဘူးတဲ့နေရာဆိုလို့မရှိဘူးသူပြောသလိုဒီနာပဝင်ချင်းမှာလူနေအိမ်ဆိုလို့တဲအိုတောင်တလုံးများမရှိဘူးအခုဖိုးအိုကသူ့အိမ်ကဒီနာမဆိုပါလားဒါကြောင့်မို့လို့သိကြအောင်ကျွန်ုပ်သူ့ကိုထပ်မေးကြည့်တယ်အဖမျက်စိလဲ့နေလားဒီတော်ဒီတောင်နာမှာလူနေအိမ်တခါမှမမြင်ဘူးသေချာပြန်စဉ်းစားကြည့်ပါဦးအဖကျွန်တော်ကဒီလိုပြောတော့ဖိုးအိုမှာနားလည်ရခက်စွာပြုံးလိုက်တယ်ရှိပါတယ်ငါမြင်ရဲ့မင်းတို့မမြင်ကြလို့ပါအဘလက်ညွန်တဲ့စီကိုသာလိုက်ပို့ပေးပါမည်ရဲ့ကျွန်ုပ်တို့လည်းဘာမှစဉ်းစားမနေတော့ဘူးသူ့ကိုသာထူပြီးတော့သူညွန်ပြရကိုသာလိုက်ပို့တယ်ကျွန်ုပ်နဲ့မင်းနောင်ဖို့အို့တွဲကူရင်တတော်များလှန့်ခဲတော့ဒီတခါမင်းနောင်ပါမကကျွန်ုပ်ကိုယ်တိုင်အံ့ဩသွားတယ်ကျွန်ုပ်တို့နဲ့မလှမ်းမကမ်းမှပြင်အောင်တိုင်လုံးကြီးတွေနဲ့စောက်ထားတဲ့ချစ်ကြလွန်တဲ့အိမ်ကြီးပါလားကျွန်ုပ်ပတ်ဝန်းကျင်ကိုကြည့်မိတယ်။ဒီပတ်ဝန်းကျင်ကကျွန်ုပ်နဲ့မဆိုင်ကျွန်ုပ်နေစဉ်အမဲပြစ်နေတဲ့ကျွန်ုပ်ကျွမ်းကျင်တဲ့နေရာတွေပါ။ဒါပေမဲ့ထူးဆန်းတာဒီအိမ်ကြီးပဲရှင်ကဘလို့ဆောက်လိုက်တာလဲ။စောစောကကျွန်ုပ်တို့ဒီနားမှာပဲရုံကိုရှားခဲ့တာဒီအိမ်ကြီးမရှိဘူး။ကျွန်ုပ်မှာအဖို့အို့တန်တရားဖြစ်ပြီးတွဲထားတဲ့လက်တွေကိုလှုပ်မိတယ်။မင်းနောက်မှာတော်တော်လေးမျက်စိပြက်နေပြီ။ကျွန်ုပ်ရဲ့ချင်နေကိုစောက်ကြီးနေဟန်တူတယ်။ကျွန်ုပ်တို့တော့ချောက်ခတ်နေရတာလား။ဒါကြက်ကုံရွာလား။ကြက်တွေကဖန်ဆင်းနိုင်စွမ်းရှိတဲ့လူတော့ကြားဖူးတယ်။ကျွန်ုပ်လည်းသတိထားပြီးအသင်းပါလာတဲ့လှန်တူပေါ်ကိုလက်ကရောက်သွားတယ်။ကျွန်ုပ်နဲ့မင်းနောင်နဲ့မူပြက်နာကိုကြည့်ပြီးအဖိုးအို့မှရှိတယ်။ပြီးတော့ဗာလဲမင်းတို့ကအဖကိုအစေသေးရဲ့မြန်ထင်းနေလား။အဖကလူစင်စစ်ပါမင်းတို့တွေမရှိရင်အဖကိုကင်ကြည့်အဖိုးအိုကသူ့လက်ချေကြီးကိုချစ်တိုးပြီးကင်ကြည့်ခိုင်းတယ်
ကျွန်ုပ်သတိထားပြီးတော့ကင်ကြည့်တော့ဟုတ်တယ်အဖိုးအိုကလူသားပါလူသွေးချင်းထိတွေ့တဲ့ရတာမျိုးခံစားလို့ရတယ်ဒါပေမဲ့ထူးဆန်းတာသူ့ရဲ့အိမ်လို့ပြောတဲ့ဘယ်ဟာဘလို့ရောက်လာမှမသိတဲ့တက်လုံးအိမ်ကြီးပဲဘလို့လဲกว่าလူလေးတို့အပါလူသားစင်စစ်ဆိုတာယုံကြပြီလားဟုတ်ကဲ့ပါအပါလူဆိုတာကြုံယုံပါပြီကဲဒါဆိုရင်အပါကိုအိမ်ပေါ်ထိလိုက်ပို့ပေးကြအပါတကယ်ပဲပင်ပန်းနေလို့ပါအဖိုးအိုမတောင်းမှန်တယ်လို့ ਨੇ အကူတကြီးပြောချတယ်ကျွန်ုပ်လည်းအဖိုးအိုရဲ့တက်လို့အိမ်ကြီးကိုထပ်မှန်ပြီးတခြားကြည့်မိတယ်အိမ်ကြီးကခြံစည်းိုးဖြစ်ဘလုံးကြီးများကရင်ထားတယ်ခတ်တာအင်ကြီးရဲ့ပတ်ဝန်းကျင်ပဲဒီပတ်ဝန်းကျင်ကိုမသိပဲနေမှာလားကျွန်တော်တော့ပြစ်ခါစားထရာဒီနေရာတွေကိုအမြဲတမ်းရောက်နေကြကျွမ်းကျင်သောနေရာတွေအခုကျွန်တော်ဘလို့မှတွေ့မရတာဒီတက်လုံးအင်ကြီးဘယ်ချင်းကဘလို့လက်ဆောက်သွားလဲထူဆန်းလွန်းတာတော့အမှန်ပဲကျွန်တော်ရဲ့အခြေအနေကိုကြည့်ပြီးလူလေးတို့အဖအိုထူးဆန်းနေမှန်းအဖသိတယ်ဒီကြောင့်တို့ရောအဖအိမ်ရောက်မှပဲပြပြမယ်လူလေးတို့အဖရဲ့အိမ်ပေါ်ရောက်ရင်ပါအန်ဒီရဲ့မှန်ဖြစ်စေရဘူးလို့အဖရေးရေးအာမခံတယ်နောက်ပြီးအဖနဲ့လိုက်ခဲလို့လူလေးတို့အတွက်အကျိုးမရုပ်စေရဘူးအဖိုးအိုကအဲ့လိုပြောတော့ကျွန်ုပ်တို့လည်းသူ့ရဲ့နောက်ကနေပြီးပါလာခဲ့ပြန်တယ်အိမ်ကြီးမှာတဖြည်းဖြည်းနီးလာပြီးကျွန်ုပ်တို့ခြံကြီးထဲကိုဝင်တာနဲ့ကျွန်ုပ်မအရန်အံ့ဩတယ်။ဘာကြောင့်လဲဆိုတော့အင်ကြီးရဲ့နောက်ဖေးဘက်ကိုကိုပင်ကြောက်ပဲ။တရပင်ကြီးမှတရပင်ကြီးကျွန်ုပ်အမြင်မြန်မှလားမျက်လုံးကိုပုတ်သက်ကြည့်မိတယ်။မမှားနိုင်ဘူး။တရပင်ကြီးကကျွန်ုပ်တို့အမဲပြစ်ထွက်တိုင်းတရပင်ကြီးအောက်မှာအပန်းဖြစ်ပြီးတထောက်နားနေကြပင်ပါ။အခုတရပင်ကြီးကဘယ်ဟာဘလို့ဒီအိမ်နောက်ရှောင်းလာလေဒီနေ့ဖို့တော့ကျွန်ုပ်တို့မှာထူဆန်းတာတွေနဲ့ပဲကြုံနေရတယ်အပင်ကြီးနောက်ရှောက်လာမိတယ်အဖိုးအိုကအိမ်ပေါ်တက်သွားတယ်မင်းနောင်ကကျွန်ုပ်ရဲ့နောက်မှာကက်ပြီးပတ်လာတယ်အပင်ကြီးရဲ့အောက်ကိုရောက်လို့ပတ်ဝန်းကျင်ကိုလေ့လာကြည့်တော့ကျွန်ုပ်မြင်တွေ့နေကြရာတွေပဲကျွန်ုပ်သွေးပြတ်မတမ်းမှုပြက်နေတဲ့မင်းနောင်ဘက်ကိုလှဲပြီးမင်းနောင်မင်းဒီပင်ကြီးကိုမှတ်မိလားမမမိပဲနေမလဲကိုကြီးစော့ရဲ့တရပင်ကြီးအောက်မှာကိုကြီးစော့နဲ့ကျွန်တော်ခြေရချင်းထမတက်ရောက်ခဲ့ပူတာပဲစစောရတော့ဒီပင်အောက်ကိုနားခဲ့သေးတယ်မဟုတ်ဘူးလားမင်းနောင်ကဒီလိုပြောပြီးအပင်ခြေကိုကြည့်ပြီးတော့ထအော်တယ်ကိုကြီးစော့ဥမာသွေးတွေသွေးတွေနဲ့ကျွန်ုပ်လည်းမင်းနောင်ပြရာကိုကြည့်ပြီးအံ့ဩသွားတယ်သွေးကွက်တွေနားကိုရှောက်ပြီးလက်နဲ့တိုးနှမ်းခံကြည့်တော့ရှုံသွေးနဲ့ထေချာပြီးဒါကျွန်ုပ်တို့ဒီမှာနားရင်မင်းနောင်ထမ်းလာတဲ့ယုံမထွက်ကြခဲ့တဲ့သွေးတွေအရှင်နေမှာတဖြည်းဖြည်းပုံမထူးဆန်းလာပြီပုံမှန်မဟုတ်မှန်သိပေမဲ့အဖြေကရှာမရဘူးမင်းနောင်မှာဟမ်ဆောင်နှဲ့အောင်စိုးရိမ်နေပြီကိုကြီးစောကျုပ်တို့အိမ်ပြန်ကြရင်ကောင်းမယ်ထင်တယ်ကျုပ်တို့ဒီအဖိုးကြီးကိုမယုံကြည်ဘူးဒီလူကြီးဘယ်နည်းနဲ့မှလူမဖြစ်နိုင်ဘူးကျုပ်တို့အိမ်ပြန်ကြဆို့နော်အချိန်လေးတွေကိုငါရှင်းမိပါတယ်မင်းနောင်ရဲ့ဒါပေမဲ့ငါအကြောင်းလဲမင်းသိရတာနဲ့ငါကလည်းထူးဆန်းတွေ့ဆိုရင်အဖြစ်ကိုသိရမှကျဉ်းတတ်တာမင်းသိပါတယ်ငါရှိတယ်မင်းဘာမှမကြောက်နဲ့စိတ်ကိုညင်ညင်ထားကျွန်တော်ကအားပေးတယ်ဒီနောက်ခဏကြာအဖိုးအိုကအင်ကြီးဘော့ကိုတက်ခဲ့ဖို့လှမ်းခေါ်လို့ကျွန်တော်မင်းနောင်လက်ကိုဆွဲပြီးအင်ကြီးစီကိုသွားဖို့ဥတီတယ်အင်ကြီးဘော့ကိုရောက်တော့ကျွန်ုပ်တို့ညာစွာအံ့ဩရပြန်တယ်အင်ကြီးရဲ့တလုံးတိုင်ကြီးများကိုငှက်တွေရဲ့အမွှေးတွေနဲ့အလှဆင်ထားလေးရာအမွှေးများရဲ့အရောင်တွေရတလက်လက်နဲ့ကျွန်ုပ်တို့မှာဘယင်ခေယာနန်းတော်ကြီးတဲ့ရောက်နေလာထင်မှတ်မိတယ်နယံတွေမှာချိတ်ဆွဲထားတဲ့သမင်ဥကျိုးဆင်အဆွဲကျက်သစ်သရေတော့ကအမျိုးမျိုးရဲ့ဥကောင်းတွေကကျွန်တော်ဖို့ထူးဆန်းပြီးရင်ထူးဆန်းနေတယ်အင်ကြီးဘုတ်ရောက်လာတဲ့ကျွန်တော်အဖိုးအိုဝါနေရာပေးပြီးတော့အသားကင်တွေချကျွေးတယ်ကဲလူလေးတို့ထိုင်ကြမ
Biyin di sabyo da gendwi sa. Di gandwi ya di natawai maro ya gere mela. Amena ne. Biyo bi, tu gurein aya baya saare. Jano du le ham sando u. Baya le ba mam sa te do. Tato le sa ni bi. Jano wa sa da gengu da gai gai sa bi do. Mina wa ba saare. Jano du sa lai do sa da geng ma gong lu ni ba pi toare. Eri kai ma. Jano ye na kang wa gu ni su su na yi. So lai de po na. Mina u jiro tu le be sa re ten ne. Nakao lene baitare. Anangjima, the pie pie po su nere. Tato so yare bona, jano blu ma mene nailu, apu o mejire. Aba, ta pa nangjile, tato nandabe. Tritabi ne, trore lai la bilule. Apu o yasakao jano nama shenu, tro lai la bide, tro sura patule. Pajau elu dui lai la ta ne apou nai sha da le ma sin sa tat phu ai kai ma khwe ta kaung ma a ya ta khu te ji me ji thu haung ne tan dui thwa paw la de ji san tanou thu san dui ko sai win sa ni da ne a me lai khwe ma le chet de ma le ko daw me ni ba yo la da so tu le tanou thu ne tu tu apou ji ye ai ma pa la da bo dia tan chat dei ma ye tan so ra chnou kong kong ti de tu haung ni de tan ta kaung twi lo haung ni tan myo ma hou pu tu an de ye de ku ku ko myin lo haung ni de tan myo chnou le chat dei ma twa so yain lo lan do kai bi ain ao ko sin mae lo ma a pho o wa chnou lok ko swat tha de lu le min twa lo ma phit pu an de ye a yan ji de ti lo pyo bi a pho o ma အညိုညင်းညင်းသူရဲ့နေရံမှာချိတ်ဆွဲထားတဲ့အိတ်ကြီးထဲကိုလက်နှိုက်ပြီးဆင်းမြစ်လိုတောက်လေးကိုကျွန်ုပ်ပေးတယ်။လူလေးဒီဆင်းမြစ်ကိုသွေးပြီးမျက်လုံးမှာကွင်းထား။ပြီးရင်ဒီဆေးတောက်လေးကိုတောက်ထား။နောက်ပြီးအင်းအောက်ကိုလုံးဝမစင်ခဲ့နဲ့။အဲ့လိုမှနေတယ်။ကျွန်ုပ်ရဲ့ခွေးမလေးမှာနာကျင်စွာအော်သံကြားတယ်။တင်းပေါက်ကကျွန်ုပ်ကြည့်မိတော့ခွေးမလေးမှာအချက်မျှသာဩပြီးသူအိမ်ထဲမှာငြိမ်ကြတိတ်ဆုံးသွားတယ်ချက်တေးမလေးကိုကြည့်ပြီးလွန်စွာဒေါသဖြစ်ပြီးရန်သူကိုခြားကြည့်ပေမဲ့ထူးဆန်းတာချက်တေးမကိုဇီဝိန်ချုပ်အောင်လှုပ်သွားတဲ့အကောင်ကိုခြားမတွေ့ဘူးဒါကိုကျွန်တော်မကျေနပ်ဘူးအဘဒါဘလို့ဖြစ်တာလဲကုဆုတ်ရင်ကျုပ်ရဲ့ခွေးမလေးတေးသွားပြီးကျုပ်မကျေနပ်တာရန်သူကိုခြားမတွေ့ပဲဘာလို့မြန်ခွေးမလေးရသိသွားလဲစိတ်ကိုထိမ့်ပါလူလေးရန်သူကိုမင်းမမြင်ရဘူးအဘချန်တဲမှာသူတို့ကအခုထိရှိနေစေပဲအဖိုးအိုရဲ့စကားကြောင့်ကျွန်ုပ်ပုံမိုးဒေါသဖြစ်တယ်ကျွန်ုပ်တို့ကဘာကြောင့်မတွေ့ရတာလဲမဖြစ်နိုင်ဘူးအဖိုးအိုကကုနာကျွန်ုပ်တို့ကိုပေးတဲ့စင်မြစ်လေးကိုတောက်ပြစ်မှာသွေးတယ်ပြီးတော့ကဲလူလေးတို့ဒီဆေးကိုမင်းတို့ရဲ့မျက်လုံးမှာကွင်းပြီးကြည့်ကြအဲ့လိုပြောပြီးသွေးထားတဲ့ဆင်မြစ်ကိုကျွန်ုပ်တို့စီကိုယူလာတယ်ကျွန်ုပ်တို့မှာသူ့ရဲ့ဆင်မြစ်ကိုယူပြီးမျက်စိမှာကွင်းလို့ပြတင်းပေါက်ကနေအိမ်အောက်ကိုကြည့်တော့ကျွန်ုပ်ကမင်းနောက်ပါဟာကနန်းဟင်ကနန်းဖြစ်သွားရတဲ့ထိပဲကျွန်ုပ်ဘဝမှာတစ်ခါမှမမြင်ဘူးတဲ့စိတ်သက်သာအမွှေးတွေတစ်ခုလုံးစုပ်ပေါ်ပေါ်နဲ့ခွဲပြူကြည့်ခုနှစ်ကောင်အင်ဂျီဘက်ကိုမှန်ဖီကြည့်နေခြင်းတွေ့ရတယ်။ကဲမြင်ကြပြီလားလူလေးတို့မင်းတို့အပားမှားတဲ့အချိန်ဒီအင်ဂျီပေါ်မှာပဲနေအောက်ကိုလုံးဝမစင်ခင်နဲ့မင်းတို့စင်းလာတာနဲ့မင်းတို့ရဲ့ခွေးမလေးလိုဖြစ်သွားမယ်ဆိုတာသတိရှိပါအဲ့လိုပြောပြီးအိမ်ညူရီတရားစင်မြစ်တစ်ခုယူပြီးအဖိုးအိုကသူ့ရဲ့ပါဇက်တဲကိုထည့်ပြီးတော့မြှို့ချတယ်။ပြီးမှအင်ဂျီရဲ့ပြတင်းကနေအောက်သို့စချောင်းနေရွယ်လူငယ်လူကြောင့်တကောင်လားပဲပော့ပါစွာခုံချတယ်။တောက်ကြည့်ပြီးကျွန်ုပ်တို့အယံအံ့ဩရတယ်။ကျွန်ုပ်တို့နဲ့တွေ့စဉ်ကထူပေးမှထားနိုင်တဲ့ဖို့အိုပါကူတော့လေလူငယ်တွေထွက်လင်းမြန်ဖြစ်လက်နေပါလား။ကျွန်ုပ်တို့ပြတင်းကားနေကြည့်မိတယ်။အဖိုးအိုအောက်ရောက်တာနဲ့ဆော့ဆော့ဝါခွေးခုနှစ်ကောင်အညိုတကြီးဝိုင်းဆွဲတယ်။ခွေးကြီးတွေရဲ့တက်ခဲပုံကအဖိုးအိုအတွက်
တစားစီဖြစ်နိုင်စေတယ်။ဒါပေမဲ့အဖိုးအိုဟာခွေးများထက်လျင်မြန်တယ်။ခွေးခုနှစ်ကောင်ကိုပြန်လဲတိုက်ခိုက်နေစီမှာကျွန်ုပ်ကိုမယုံကြည်နိုင်စရာအမခံမြင်ခွင်းပဲ။တိုက်ပွဲမှာညင်ကြသွားပြီ။ဆော့ဆော့ဟာခွေးဖြူကြီးခုနှစ်ကောင်မိโกဒန်ကြီးများဖြစ်ပြီးတဖြည်းဖြည်းပြတ်ကွယ်သွားတယ်။ဒီတော့မှကျွန်တော်အင်ကြီးပေါ်ကဆင်းပြီးအဖိုးအိုစီကိုရှောက်ခဲ့တယ်။အနားရောက်တော့အဖိုးအိုကချက်တိမ်မလေးကိုမင်းကောပြပြီးသွေးအိမ်ထဲမှာသိဆုံးနေတဲ့ခွေးမလေးနာကိုကျွန်တော်ရောက်သွားပြီးဆန်းကြည့်တော့ကျွန်တော်အံ့ဩသွားတယ်။ခွေးတို့ရဲ့တဘာဝဘလောက်ပဲအာရှင်မမျှလို့အတက်ခိုက်ခံရတဲ့ပဲထား။အားနေတဲ့ခွေးခံရရင်တောင်ကြက်ရဖက်ရတန်ရနဲ့ပဲသိဆုံးကြတာ။အခုတော့ကျွန်တော်ရဲ့ခွေးမလေးရာဒီလိုမဟုတ်ဘူးနဘေးရအယိုးတွေအလုံးကျိမှပြီးသိဆုံးနေတယ်ကျွန်တော်ခွေးမလေးကိုကြည့်ပြီးစဉ်းစားရခတ်သွားတယ်ထူဆန်းနာကိုအဖို့အဝါရှိမိပုံပဲလူလေးမင်းသိချင်တာတွေကိုအိမ်ပေါ်မှာအဘပြောပြမယ်ကုလောလောဆယ်အဘကိုဆေးထည့်ပေးပါအဖို့အိုပြောမှကျွန်တော်သိချာကြည့်မိတယ်အဖို့အိုရဲ့နောက်ကျော်မှာသွေးဆုပ်နေပါလားကျွန်တော်တို့လည်းအဖိုးအိုကိုအင်ကြီးဖို့ခေါ်ခဲ့တယ်။အိမ်ပေါ်ရောက်တာနဲ့အဖိုးအိုကအင်ကြီးကိုချွတ်တော့တန်ရာကြီးရမနှဲပါလား။အေယာမလက်သေးရည်။ကျွန်ုပ်တန်ရောက်ကြည့်ပြီ။အဘတန်ရာကြီးတယ်။အဘစေနဲ့တက်တာပါမလား။တက်တာမှာပါလူလေးရဲ့ဒီဆေးမှုတ်လေးသာအဘရဲ့တန်ရာဖို့အုံပေးလိုက်တက်တာသွားမယ်လူလေး။ကျွန်တော်ကအဖိုးအိုပြောတဲ့ဆေးမှုတ်လေးကိုတန်ရာပေါ်မှာအောင်ပေးတယ်။အဲ့ဒီခဏတွင်မှပဲတန်ရာမြုံကျင်းနိုင်စွာလုံးဝပျောက်သွားတယ်။အဖဆေရဆွမ်းလာချီလာကျုပ်တို့ကိုတွင်းမို့တိုင်ရှုံရတယ်။အပြောသားဆိုရင်တကယ်ကိုမြုံကျင်းနိုင်ပွဲရပဲ။ဟုတ်တယ်လူလေး။အဖရဲ့ဆေရတာမန်ခွေးကြောက်ရတဲ့တန်ရာဆိုပျောက်ရှင်မှာပျောက်မယ်။ဒီလိုခွေးတွေကြောက်ရတဲ့တန်ရာမလို့လူလေးမြင်တဲ့အချိန်ပဲခဏတွင်မှယူပြစ်သလိုပျောက်ကင်းစေတာပေါ့။ကျွန်ုပ်မှာအဖိုးအိုရဲ့စကားတွေကိုနားမလည်နိုင်ဘူးဆော့ဆော့ဝခွေးတွေကတာမန်ခွေးမဟုတ်ဘူးဆိုပါလားဒါဆိုရင်ဒီခွေးတွေကဘလို့ခွေးမျိုးလဲသိချင်းစွန်နဲ့အဖိုးအိုကိုမေးမယ်လို့အဖိုးအိုကစင်ပေါ်ဟာစေမုတ်ထုတ်တထုတ်ကိုညှို့ပြပြီးသူ့စိတ်ကိုယူလာခဲ့ဖို့ပြောလို့ကျွန်ုပ်ယူလာပြီးအဖိုးအိုပေးတယ်ဒီတော့အဖိုးအိုကမင်းနောင်ကိုဆေးတုပ်လေးဖြည်းပြီးချူခိုင်းတယ်မင်းနောင်လည်းအဖိုးအိုခိုင်းတဲ့တိုင်မငင်းဆက်မဲချူပြီးမင်းနောင်ရဲ့မျက်လုံးတွေမှေ့ဆင်းလာပြီးခဏကြာမှမင်းနောင်လည်းကြမ်းပြင်းပေါ်ခွေလဲကျသွားတယ်။ကျွန်တော်ကမင်းနောင်ကိုစိတ်ပူပြီးလှုပ်လို့ပြီမဲ့မင်းနောင်မှာလူသေးတယောက်လိုလုံးဝမလှုပ်တော့ဘူး။မင်းနောင်ရဲ့ဖြစ်ပျက်ကိုကြည့်ပြီးအဖိုးအိုရဲ့ပုံလှဲတယ်။အဘဘလို့လှုပ်လိုက်တာလဲမင်းနောင်ကိုခေါ်လို့မရတော့ဘူး။အဘသူ့ကိုတတ်လိုက်တာလား။မစိုးရင်ပါနဲ့လူလေးသူဘာမဖြစ်ဘူးခဏပဲအိပ်ပျော်သွားတာအဘဒီလိုလို့ရတာလဲကြောင်းရှိလို့ပါလူလေးကိုအဘရဲ့လှုပ်ဝက်ချက်တွေပြောပြခြင်းနဲ့လှုပ်ဝက်ချက်တွေဟလာပါကျုပ်တော့ဘာမှနားမလည်ဘူးဘလို့လှုပ်ဝက်ချက်လဲပါကိုဖြောက်ပညာဆိုတာလူလေးကြားဘူးလားကိုဖြောက်ပညာဟလာကျုပ်ပုံပြင်ထဲမှာတော့ကြားဘူးတယ်ဒါပေမဲ့ကိုတွေးတွေတခါမှမကြုံဘူး။ဒါနဲ့ဒီပညာနဲ့ဆော့ဆော့ခွေးတွေရဘလို့မြန်ပတ်သက်နေလဲပါ။တိတ်ကိုပတ်သက်တာပေါ့။ဒီပညာတွေចောင်းကိုပြပြရင်ဒီခွေးတွေចောင်းကိုပါပြပြမှာပို့ပြီးတော့ပြေဆုံးမယ်။ဒီခွေးတွေရသာမန်ခွေးမဟုတ်ဘူး။အပအမွေထားတဲ့အစိမ့်သေးဝိညာဉ်ခွေးတွေပဲ။ဆော့ဆော့ခွေးဖြူကြီးတွေရအစိမ့်သေးဝိညာဉ်ခွေးတွေဆိုပါလား။အဖိုးအိုရဲ့စကားတွေကထူးဆန်းနေသလိုအဖိုးအိုဟာစိတ်ဝင်စားဖို့အရန်ကောင်းနေဒါဆိုရင်ဒီခွေးတွေရအစတည်းရအဖိုးအိုနဲ့ပတ်သက်ခဲ့ကြတာပဲကျွန်ုပ်လည်းစိတ်ဝင်စားလွန်လို့အကြောင်းစုံကိုပြောပြဖို့အဖိုးအိုပြောတော့အဖိုးအိုပြောပြတဲ့ကိုဖြောက်ပညာနဲ့အပြိုစင်ခုနှစ်ယောက်ကြောင့်ဟာကျွန်ုပ်ဘဝမှာစိတ်ဝင်စားပွဲရဇလံကောင်းကြီးတစ်ပုဒ်ကိုကျွန်ုပ်ငြိမ်သက်စွာနားထောင်နေမိတော့တယ်လွန်ခဲ့တဲ့250ခန်းပါအဖိုးအိုကအသက်30လောက်ပေါ့နာမည်ကတိုက်မောင်နေတော်တိုက်မောင်တယောက်
she yo the chow ma lan chow nizin. Matin ma bay. She yo gamba ma chop yat the sham yiji de ma potra na go drillo. Poji me do tai ma. An also up your shrink a yare. Pajau le sudo. Chop yali boma, she twin dare sari chopa. Saria. Go piao pinya tai jan subala. Tai ma le chop yago she ne de chase be pachi yi. Nyalong dwee shong mya win la toare ti. Jenna wem yao bi. Ti chow saria mimi a duet. Long so a thong wime sura dwee yin a pure regu shima pai bido. Tai mong de yao ingo pianke mi de. Ain pian yao cho tai mong de yao. Chi yu bi a shalare chop yang li gu chi bi. Ti yao te lo dwee shong ne. Chop yao bo ma chi twin tare saru tai mong. Ti cha chi yin. တပြေပြေစိတ်အားထက်သန်မိတယ်ကိုဖျောက်ပညာကျင့်စဉ်ဆိုတဲ့ခေါင်းစဉ်အားဝါစာရိယစိတ်ဝင်စားစရာပဲဒီပညာရဲ့အဓိကတော့ချက်လူတွေအလောင်း9လောင်းဖြတ်ကျော်ထားတဲ့ဓာတ်တလဲချဖွာအချိန်ယူပြီးစိတ်ချစ်ချေစူးစမ်းရမယ်ဆိုတာတိုင်မောင်သဘောပေါက်ထားတယ်လူတွေအလောင်းဖြတ်ကျော်တယ်ဆိုတာလူတွေကိုတုတ်တန်ကုန်မှတကြွရင်တည်လာတဲ့ချိန် Along tin sound tare, lebe pipi. A congo lutan lube pipi. Dida boa, jolua doa pube. Tasu y eri dao. Totan doare lama mijide jumilta yumbe, da lure. Kada tao gumilta bein. Along quana lump jima, po bido shuyama. Eri chuckle, gotai mount the door sapien mide. Do a kunide joa the daily. Lukone yard chained it, they post to da. ဘလူးမမဖြစ်နိုင်ဘူးဒါပေမဲ့သူဆွဲမချုပ်ဒီပညာကိုသူအရင်တက်ကျင်နေပဲချင်းပနနှစ်ပဲဆောက်ရဆောက်ရရှားအောင်ကြိုးစားမယ်လို့ဆုံးဖြတ်ထားတယ်ဒီလိုနဲ့တိုင်မောင်ခုနှစ်လောင်းကြော့ထားတဲ့ဒါရဘုတောက်တန်သွားရလမ်းလဲမှာဘသူမှမသိအောင်တေချာမှတ်တာထားပြီးဒါတလက်မြုပ်တယ်ညကြီးချိန်မတော်ဘသူမှမရှိမိအောင်တေချာမြုပ်ထားတယ် အချိန်တွေတရွေ့ရွေ့ကြလာတယ်။ဓာမြုပ်ထားပြီး9နှစ်ကြာတော့တိုင်မောင်ရဲ့မျောလင်းချက်တွေပြည့်သွားတယ်။9နှစ်တာကာလတွင်မှလူတွေခုနှစ်လောင်းဖြတ်ကျော်ထားတဲ့ဓာကိုအောင်မြင်စွာရခဲ့ပြီးဓာကိုမျက်နှာစွာပုတ်သက်ပြီးကြံတော့ကျင်းစင်တွေကိုဆက်လက်ဆောင်ရွက်ဖို့ကြိုးစားတယ်။ဒီလိုနဲ့နောက်ဆုံးတော့တိုင်မောင်တယောက် ကိုဖျောက်ပညာကိုအောင်မြင်စွာတမြောက်ခဲ့တယ်။သူဟာဆင်းရဲတဲ့မျိုးနွယ်တွေရပါ။သူတပားရဲ့အိမ်မှာဆင်းရဲငါပြေလောက်ကင်စားတော့ရတဲ့ဘဝ။တိုင်မောင်ကအလုပ်တော့အမတန်ကြိုးစားတယ်။ဒါကြောင့်မို့သူ့ကိုအိမ်ရှင်တွေရမှတ်တယ်။အခုလည်းတိုင်မောင်ဆင်းရဲငါလုံးနေတဲ့အိမ်ရှင်တွေကသူ့ကိုလူယုံတယောက်လိုယုံကြည်တယ်။စီးပွားရေးအတွက်အားကိုးတယ်။တိုင်မောင်ဒီပညာတတကိုသူကလွယ်ရင်ဘယ်သူမှမသိဘူး။ ဒါလည်းတိုင်မောင်တော်တော်ကျင်းနေစရာပါအကြောင်းဟာသူနေတဲ့အိမ်မှာအိမ်ချင်းရဲ့သမီးလေးဆက်ရှင်နေရွယ်ပြိုလေးတယောက်ရှိတယ်တိုင်မောင်ရှင်ကအလုံးနဲ့နပန်းလုံးနေရလို့သူ့ကိုဂယုမဆိုင်အားဘူးဂူတော်ကိုဖျောက်ပညာကိုတက်ခါစားပူပူနွဲ့နွဲ့တိုင်မောင်တရပြိုစင်မလေးကိုမျက်စိကြလာတယ်အပြိုမလေးရဲ့ထွားချင်းလာတဲ့ခန္ဓာကိုယ်ကတိုင်မောင်ဖို့ချမတ်ကိုယ်တွေထကြွစေတယ် ပညာကိုအားကိုထင်ရကိုစွတ်တူဖြစ်ရှင်ရကိုအတင်းလှုပ်ရှုတော်မဲ့တိုင်မောင်ဖို့တရားချိန်မှာအမှားအမှန်ဆိုတာသူ့အတွက်တော့မူမကွဲတဲ့ပြစ်တေးလေးရဲ့လို့တောင်တိုင်မောင်မထင်မှတ်တော့ဘူးအချိန်မှာသကောင်ရံကြော်နေပြီတိုင်မောင်တို့ရွာလေးလဲတရွာလုံးတိတ်ဆိတ်နေပြီတိုင်မောင်စည်ငါလောက်ကင်တဲ့ဥထုမြရဲ့နှဆောင်ပြိုင်အင်ကြီးလဲလာမိုက်တော့သကောင်ရံညမှာအမောင်ကြနေပြီ အင်ဂျီယာချန်စီယိုကိုလုံချုံစွာခတ်ထားပြီးခြံတကောက်လည်းတေချာတော့ခတ်ထားတယ်ခြံကြီးကလည်းအကြမ်းပင်ကြရတဲ့ထီတိတ်ဆိတ်နေတယ်သူအင်ဂျီမှာဥထုမြလင်မြနဲ့သူတို့ရဲ့သမီးပြိုလေးရဲ့လို့၃ယောက်ပဲရှိတယ်တိုင်မောင်ကတော့သူတို့ရဲ့လူယုံဖြစ်ညပါစောက်တဲ့ပုံမျိုးနဲ့ဒီအင်ဂျီမှာပဲဥထုမြရဲ့ခွင့်ပြုချက်နဲ့အိပ်ရတယ်အဲ့ဒီချက်တိုင်မောင်တို့ သူပညာကိုလက်သက်ဆံဖို့ခွင့်ရေးဆိုတာသူကောင်းကောင်းကြီးနားလဲပေမဲ့ဥထုံမြဖို့တော့သူရဲ့ညအိတ်စေဆိုတဲ့ခွင့်ပြုချက်ကမဟာမဟာအမှားကြီးဆိုတာဥထုံမြလုံးဝမသိရှိခဲ့ချဘူး
nhưng nên là lý tay mong trở khuyên gì con lý bè. Trên gia rãn này tay mong, con đã lòng cho thả cổ tổng bì. Học sát trả rẻ cổ phiêu bên nhà xe lông cổ, và giấc thể thay ngộng bì. Tôi yên khả nào cổ chí mê yông chinh thêm khuya quay bèo tòa rẻ. Đi bên nhà, tâm mê chả vũ trụ trời cổ, một quay bèo này bù. Đã chào mô tay mong yên khả nào cổ áo vũ xá trời cổ á lông chút đề. Tay mong tay yào, tôi cổ lông ở vũ xa lếp chất đồ mà lông hoa quay bèo tòa rẻ. Mình mê yên khả nào cổ chí quay bèo tòa rẻ nè. Chẳng thầm mà tay mong à tu yên phim hợp chất đề. Ủa thù mẹ yê biểu bò quên tâm lý sư đề khăn sĩ cổ chí bì. Mẹ bình tất chấp bình nè. Bì rô, ở lâu xa phố chí lãn rưỡi cổ, anh chí sĩ yô xa tình bì rô xào lá rè. Tay mong yê chí lãn rưỡi à, ở biểu mạ lý sư đề khăn sĩ cổ ưu tì lá rè. Tay chất giả mặt lãn yà bù, ở biểu mạ lý khăn chế cổ giáo trò, bà mạ mạ sinh giá bù, tất cả ổ tôn phuyền nè. Cảm xúc ra chí à bè, tay mong bà gà bà nì lạ mặt tiêu, à bà hoa rè đà cú bùn tòa rè. Tại màu khăn riêng của huy nè, cái riêng bỏ mà đã chất chí rỡ, cha yêu làm mẹ anh đìa của mất tí xa rẻ phiêu mà lì mà, xe xa lật xa ếch mô cha nì rè. Tại màu lè, con mà lì nào kết tòa bì, tín chú là rè xếp mô cụ, ở phiêu mà lì yên nào hoa mà phụ bì rè. Ê đi mô rùi à, ếch nguy rùi, tù kê xa mà bí mèo khi mà, tù mà nô là màu xô lụ, cho đêm biến sinh thả ra. Ở trang hoa rỡ, nó tệ cho đồ bộ. Đi lô nè bè ở đi nhà đuổi, tay màu nhà cây xa ông yên tòa rè. Mình đã mù lên đó tay màu mù mập bia, anh lâu đuổi của chính lô bè chô xa bì lâu nè đè. Bởi thù mà lè tù ở mì xe mìu. Đi lô nè tay màu gà rò xa nì chà chẳng phá chì lô nhà rãi. Ở biểu lì ở khả mà tất không cho ra nè tòa yêu biểu bà rè. Tao lì ngâm mập bì rè, khi lì ta tân hà bên lè cho mà tay màu gà rò nìm nhau yên. Mì mì lâu xe mà xô đá. Lông hoa mà truy đoà khe mưu. Đi lô nè lá rơi chả là đà nè mẹ. Ở biểu mà lì khả mẹ nhá rảnh phía bia khe đề kê xa gồ. Anh mẹ lù lù bà lù lù đô, khẳng xa mì đề. Đà bì mẹ mẹ phía nảy lù bà tu gồ mà lè phù mẹ biểu. Gù rò bia tà nà xa bì. Ở biểu mà lì khả mẹ, phù mẹ biểu bè nè mẹ nè yà rè bài bia tà nà. Mẹ mì gồ mì mì yông chì khe bì mẹ. Mà phía mà tì rè đi bia tà nà tù hà trò trò kà bà bia tì tài mè. Thì bia tà nà gù, mì à đất xin ủ thù mìa bà tì tòa rè. Sài chì rè ủ thù mìa xàng bông mì chà bia tè. Bia tà nà gù phía chà phù anh chì rè mà. Ủ thù mìa rù lì mìa yè, à biu mà lì yè tài mạo yè à lông à tàn tài nè. À biu mà lì mà chà lùn lù, nhà lòa gù chà bì mìa yì rì chà lù, ngô yù nì rè. Tại sao chẳng có sát thêm phiêu khuế tù à rỡ ủ thù mẹ yết tầm bè. Dô dân mì vầy, nhìn đi cô huyền bè con này xa thả lẽ ngọc dô dân. Mì vầy mà bà mẹ phiêu, ngô bè ngô nè đè. Đi kè bè lê tù mà phiêu mẹ chiêu, tù cô rè mẹ tì đè phiêu cổ bà lù phiêu yà mà lè. Ủ thù mẹ trò thà rì mà thay mẹ yà rỡ. Này à mà chạy thả đè đá chạy chiêu phiêu xoay bì. Nên mà phiêu bù lạ phiêu mà lạ. Mà phía nếu ngã tầm mê, tất tất lông công tế khả sư sinh nè nì là kê rè ngã. Cú rò nên cháu, ngàm nhìn nà tì dò mà bà lù bia yà mà lè, bèo dàng khuê mạ. Thà gô dùa bì bì là đè ủ thù mẹ gô tay mà hòa xì bì rò. Sài gô thay mà bà thù yè, chè lông lân lông đùy phía gồng bà mê, tà bà thù yè tầm mì ếch nè mà. Tay mà ủ thù mẹ gô chò mò bèo rò mà, nhìn thoa rè. Nàng nè mà nè mà mì quảnh tì yào nì tà đò miên đè thì ế yà mà thà lù tù yè mì khăn đè huyền bì nù rò. À khăn trùn yà, à mì lì tù mì lì yè sù bì chè lòng xòa mì quảnh mì yè ngô tà ông chà lù. Tài mòng yò ủ thù mìa bà khăn đè hù bìa huyền chì rò. Chò đàn lè nè mì quảnh, tù yè chà gò tàn nè lè tòa chà bì. Tì mì quyền gò chì bì, tài mòng yè xìn đè mà mà gòng đà rò ạm mạng bè. Tù yì yuè chà gà ế lào tì rò mì yì yuè bù. Đã bị mẹ đi chanh thị, tù má rẻ lù lông hoa của mình nhìn bù. Mì hoàng gà mà tê khen xa đa sang dê tòa hẳn tù rẻ. Ú thù mẹ xa lê gồ phá bì, nhẹ dê rì bà bình bầu xì chà lạ rẻ. Phá bê nè mẹ mẹ, tâm mẹ mẹ gồ khu lụt bà. Tâm mẹ yà, phá bê mẹ mẹ rùi yà tâm mẹ bà. Tâm mẹ yà chân xà rì ra gồ phá bê rô tì sông mà. Tâm mẹ đi yuè thị,
ကုလိုကိုဝင်ရဖို့နဲ့နေတတာသမီးနာကိုရှင်ဖို့တော်မနာဘူးအဖေသမီးကိုကုတ်ကိုယုံကြည်တယ်ဒါပေမဲ့ပြဿနာရဲ့အဖြေကိုသမီးမလို့မှမစဉ်းစားတတ်ဘူးဒါကြောင့်မို့အခုလိုပဲဆုံးဖြတ်လိုက်တာပါသမီးကိုခုလို့ကြပါဒီနေ့တော့မိဝိုင်းရဲ့အာသူပါချတဲ့နေ့မိဝိုင်းတဲ့ရတရားလုံးဟိုးလေးတကြကြတရားလုံးကငငယ်ရွယ်ရွယ်နဲ့အခုလိုပြင်းနေကြုံသွားတဲ့မိဝိုင်းကိုအလုံးဝတနာတယ်အာသူပါအိမ်ကိုလာရောက်ကြတဲ့သူတိုင်းမျက်နှာမကောင်းဘူးဂရင်ပေါ်မှာပန်းတွေနဲ့ဆန့်ဆန့်ကြီးအိမ်နေတဲ့မိဝိုင်းခင်ဗျာဒီချိန်ထိသက်ရှိနေတရားအကြောင်းမသိသူဆိုရင်ခုချိန်ထိမိဝိုင်းအိပ်ပျော့နေလားလို့ထင်မှတ်မှာပဲသူရဲ့ဂရင်ဘေးမှာသူ့သူငယ်ချင်းတွေမောင်နှမတွေချက်ကြီးတငင်းကိုကြွေးနေတယ်မိဝိုင်းရဲ့အမိမာတော်ကားရဲ့ပူတွေကြောင့်ငုံဖန်များလို့တတိကလစ်လစ်သွားတယ်။ဥထုံးမြမှာယောက်ျားကြီးပြပြရှင်တဲ့ရမိလျင်တွေတဟုံဟုံတောက်လောက်နေပေမဲ့မျက်ရည်မကြအောင်အန်ကူသာတင်းတင်းကျိတ်နေရှာတယ်။ဒီမြင့်ဝင်းကိုတိုက်မောင်ကတော့မျက်ွယ်ပြုတ်ပြီးမသိရှင်းအောင်စောင်းနေ။အချိန်ရအသူပါချမဲ့ချိန်တဖြည်းဖြည်းရောက်လာပြီးဒီတော့တာဝန်ရှိသူတွေကမိဝိုင်းလောင်ကိုအခေါင်းနဲ့ထွဲဖို့ပြင်နေဝိကင်စားတဲ့ရ16နှစ်လုံးလုံးပြစ်စူးကျမှုခဲ့တဲ့သမီးလေးကိုဒီလိုလူသေးကောင်းလို့အခေါင်းထဲထည့်မယ်လို့တော့ဥထုမြမနေနိုင်ဘူးသူဘလို့မှမကြည့်ရဘူးဒါကြောင့်မို့လူကြားတဲ့ပြေးဝင်လာပြီမလုံကြပါနဲ့ဗျာသမီးလေးကိုဘယ်ခေါ်သွားကြမို့လဲသမီးလေးကိုမခွဲနိုင်ဘူးမခေါ်သွားကြပါနဲ့ဥထုမြသမီးစိတ်နဲ့အယူတယောက်လိုအောင်ကိုတယ်။တိုင်မောင်ကဥထုမြကိုဆွဲထားတယ်။တရားနဲ့သာဖြေပါဘထွေမြရဲ့ကျုပ်တို့အားလုံးလည်းဘထွေမြနဲ့ထထူထမြခန်းစားရပါတယ်။သွားလေသူကသွားပြီပဲ။ကုကုကိုဖြေပါ။တိုင်မောင်ဆွဲထားတော့မှမိဝိုင်ကိုအခေါင်းထဲကိုထဲတုတ်တန့်ကိုထမ်းပြီးခေါ်သွားတယ်။တုတ်တန့်ရောက်တော့တရဏဂုံတီးပြီးမိဝိုင်းကိုတကြွတယ်ဥထုံမြတိုက်မောင်ကိုလူတွေနဲ့ဝေးရစီကိုခေါ်လာပြီးတတို့ပြောတာတိုက်မောင်ငါပြောတော့သေချာနားထောင်အခုဆိုရင်သမီးလေးမိတကြွနေပြီငါစိုးရိမ်တာသမီးလေးရအစိမ့်သိဆိုတော့အောက်လန်ဆရာတွေရငါသမီးကိုခိုင်းစားမအောင်ငါဆိုတယ်ဒီနေရာမှာမင်းကိုပဲအားကိုးပြစီမင်းတကြွပြီးတော့ကိုဆောက်အလုံးပြီးရင်ပြာတွေကိုရင်နဲ့ငိမ့်ပြစ်ပြတ်တမုံမကြံစေနဲ့နောက်ပြီးသမီးလေးရဲ့ယူတွေကိုပါမင်းတကားတဲ့လက်စားဖြောက်ခဲ့ဒါမှအောက်လန်ဆရာတွေသမီးလေးကိုအတုံးချလို့မရမှာငါပြောတော့နားလည်လားတိုင်မောင်အဲ့ဒီအတွက်စိတ်ချပါကျုပ်တော်ဝင်ထားပါဘထွေမြမှားတဲ့တိုင်ကျုပ်အားလုံးကိုလှုပ်လိုက်ပါမယ်ဥထုမြကတော့တိုင်မောင်ကိုမွေပွေးမှမသိလို့ခုထီတော့ကပိုက်ပိုက်ထားတော့မယ်လူတွေအားလုံးရွာထဲပြန်သွားကြပြီမိဝိုင်းရဲ့တချို့ထားတဲ့မိထောက်တွေတဖြည်းဖြည်းအချိန်ကျနေပြီမိတွေလုံးဝငြိမ်သွားပြီပြပူအေးသွားတဲ့အထိတိုက်မောင်စောင့်နေတယ်နေဝင်လောက်ပြီတိုက်မောင်ကမိဝိုင်းကိုချို့ထားတဲ့နေရာကိုသွားပြီးအဝတ်စနဲ့ထုတ်ပြီးတော့ပြတွေကိုမိမိစိတ်ကြိုက်အဝတ်စထဲကိုထည့်တယ်ပြီးတော့မိဝိုင်းရဲ့အယိုးနဲ့စုပါဆဆအဝတ်စထဲထိုးထည့်တယ်ပြီးတော့ကြံတဲ့ပြကိုရှင်နဲ့လောင်ပြီးအစာဖြောက်တယ်။အယိုးရဲကိုတစ်ခုမှကြံကောက်တယ်။ပြီးတော့အယိုးတုတ်ကိုကင်ပြီးအစက်ကလည်းကဲမိဝိုင်းနင်းတော်တော်ငါတကယ်စိတ်မကောင်းဘူး။နင်းကိုသေစေတဲ့တီတော်ငါမရှိရွယ်ဘူး။ဒါပေမဲ့နင်းသေးသွားတော့လည်းငါပါတက်နိုင်မှာလေ။ပိတာတွေရတော့ထားလိုက်ပါတော့။နင်းကိုငါခေါ်သွားမယ်။နင်းငါနဲ့လိုက်ခဲ့။ငါရဲ့ကိုဖြောက်ပညာကုထက်စွန့်ထက်ဖို့ဝါနင်းလို့အစိမ့်သိဝိညာဉ်တွေငါလိုအပ်တယ်။ဒါကြောင့်မို့နင်းကိုငါတုံးချမယ်။ဒီနေ့အစပြီးနင်းကိုငါချုပ်ကင်လိုက်ပြီးနင်းငါထားရမှနေငါခိုင်းတာအားလုံးလုပ်။ဒါပေမဲ့နင်းကိုတော့ငါငတ်မထားဘူး။နေ့တိုင်းကြွေးမယ်။နင်းငါအမိတ်မရပဲနဲ့ဘယ်ကူမှထွက်ခွာဖို့စိတ်မကူနဲ့။နင်းတယောက်တည်းနေရလို့လဲအားမငယ်နဲ့။နင်းကိုအဖော်ရအောင်နင်းလိုကောင်မလေးနောက်ထပ်6ယောက်တည်းနင်းစီကိုငါပို့ပေးမယ်။အလိုလေဒါဆိုရင်နင့်အဆင်ပြေတယ်မလားအဆင်ပြေရင်တို့သွားကြမယ်အကြံသမားတိုင်မောင်မ
ဥထုမြရဲ့ငယ်တွေကိုတိုက်တူလိုက်ပြီးအစိမ့်တရဲ့ဝိညာဉ်ကိုဖမ်းယူချုပ်ကင်လိုက်ပြီးသူရဲ့ကိုဖျောက်ပညာတိထမကဆွမ်းနိုင်ဖို့မိဝိုင်ကိုသူသုံးချတော့မယ်ကန့်ခဲသူမိဝိုင်တိုက်မောင်ရဲ့ကျန်ပတ်ဆက်ရုံမှမှုကိုဖော်ထုတ်ခြင်းပေမဲ့ဘဝချာနေတဲ့သူအဖို့ဘာမြန်တက်နိုင်မှာလဲဒီလိုနဲ့ပဲနှစ်တွေတော်တော်ကြာလာပြီးတိုက်မောင်ဝါရှင်လို့ဥထုမြတို့အိမ်မှာမနေတော့ဘူးမိဝိုင်ဆုံးသွားထည့်ရပဲတရွာဝင်တရွာထွက်နဲ့သူရဲ့ကိုဖျောက်ပညာဆွမ်းထက်ရည်အတွက်မိဝိုင်လိုပျော်စင်လေးတွေကိုခြားပြီးအနေနီးအောင်ချင့်ကဲ့အိမ်ဝင်ထွက်ရှိလာတော့ကိုဖျောက်ပညာကိုသုံးပြီးဖြစ်စီတယ်မိဝိုင်ကဲသူကိုကိုကိုအဆုံးစင်ရင်တဲ့ထိရှောင်းအောင်ကိုလှုပ်ပြီးအစင်းတဲ့ဝိညာဉ်ကိုမွေထားတယ်ခုဆိုရင်ခုနှစ်ယောက်တိတိပဲသူရဲ့ကိုဖျောက်ပညာလည်းအပျော်စင်ခုနှစ်ဖော်ရဲ့ကုညီတွေနဲ့သမဲ့ပစ္စည်းတွေကိုပါကိုဖျောက်လို့ရတဲ့အထိအစစ်မြင့်လာတယ်။တိုင်မောင်အပျိုစင်ခုနှစ်ခေါ်ကိုလူတွေနဲ့ဝေးလံလာတဲ့ဟိုအနောက်စီရာရေလဲတောင်လို့နမဲရတဲ့တောင်ချေကူတွင်းမှာမွေးထားတယ်။ဒီပညာနဲ့စီးပွားချာမော့စရာလိုလိုဆေးစရာလိုလိုနဲ့နေလာခဲ့တာ။ဒီနဲ့တကြောမှာတိုင်မောင်ကနမဲတော်တော်ကြီးလာတယ်။နောက်တော့တိုင်မောင်ဘာစိတ်ကူပေါက်လဲမသိဘူး။ရွာမှာမနေတော့ပဲတော်တဲ့ကိုသူတယောက်ထဲနေလာတာအခုတော့ကျွန်ုပ်စောခွန်ဆိုင်နဲ့တွေ့ဆုံတဲ့အထိဆိုပါတော့ကျွန်ုပ်အဖိုးအိုပြောပြတဲ့သူရဲ့ငယ်စဉ်ဘဝတိုက်မောင်ကြောင့်ကိုနားထောင်ပြီးတနာစရာကောင်းလွန်လာတဲ့နှစ်ပေါင်း20နီးပါးချုပ်ခတ်နေရတဲ့အပျိုစင်ခုနှစ်ဖို့ကိုကဲတင်လို့စိတ်တွေကရှင်မတဖွာဖွာအောင်ကြွလာတယ်အဖိုးအိုကအာကိုလိုတဲ့မျက်လုံးတွေနဲ့ကျွန်ုပ်ကိုကြည့်ပြီးလူလေးအဘောက်တစ်ခုလောက်ကူညီပါလားလူလေးကိုအဘတောင်ဝင်းတရက်ပေးအပ်ခြင်းနဲ့အဘပညာကိုထင်ထင်ရမယ်ဆိုရင်တော့ကြုံငင်းဆန့်ပြစေအဘတရက်ချင်းမှာလူလေးရအဘကိုလူယုံမှတယောက်လုံးမြင်နေအောင်မှအဘသိပါတယ်အဘအခုလူလေးကိုအဘရဲ့ပညာထင်ထင်ပေးဖို့တောင်းဆိုမှာမဟုတ်ဘူးအဘကျူးလွန်ခဲ့တဲ့ပစ်ကြီးကိုလူလေးရဆုံးသက်ပေးဖို့ပါပဲကျွန်ုပ်နားမလည်ဘူးဘာလို့ဆုံးသက်ပေးရမှာလဲအဘဘာလို့ဆိုလိုတာလဲအဘပြောတော့သေချာနားထောင်ပါလူလေးအဘအရှင်ကအပျိုစင်ခုနှစ်ဖို့ကိုထိမ့်ချုပ်ထားခဲ့တာသူတို့ကိုအချုံနှောင်ကနေအဘလွယ်ပြီးဘသူမှလွတ်မြောက်အောင်မဆွမ်းဆောက်နိုင်ဘူးလို့အဘထင်ခဲ့တာအခုတော့အဘရဲ့ထင်မြင်ချက်လွဲမှားခဲ့ပြီလူလေးဒါဆိုသူတို့လွတ်မြောက်ရင်မှအဘအပြင်ကဲတဲ့နိုင်တဲ့တခြားတယောက်ပေါ်လာပြီလို့ဆိုလိုတာလားဟုတ်တယ်လူလေးသူတို့ကဲတင်မဲ့လူပေါ်လာပြီအဲ့ဒီလူကတခြားမဟုတ်ဘူးလူလေးကိုယ်တိုင်ပဲဘလို့အပကျောကဲတင်နိုင်တဲ့သူဟဲ့လားမဖြစ်နိုင်တာကျောအမှန်တိုင်းပြောရရင်သူတို့တနာလွန်လို့ကဲတင်ချင်တာအမှန်ပဲဒါပေမဲ့ကျောမှာအပလို့အစွမ်းထက်တဲ့ပညာတွေမှမရှိတာကျောကဘလို့လုပ်ပြီးတော့ကဲတင်နိုင်မှတဲ့လေအဘရဲ့ဖြစ်နိုင်လို့ပြောတာပေါ့လူလေးမင်းလက်ကိုချစ်တူပြီးဖြန့်စမ်းကျွန်တော်အဖိုးအိုပြောသလိုလက်ကိုအဖိုးအိုရဲ့ရှေ့ကိုတူပြီးဖြန့်တယ်ဒီတော့မှအဖိုးအိုကကျွန်တော်လက်ဘွားကိုသူ့အိတ်ကြီးတဲရဆိတ်မုတ်တွေနဲ့ပုတ်တိုက်တယ်ပြီးတော့အဖိုးအိုကလက်ကိုကျွန်ုပ်ဘက်သို့ပြန်ရုပ်ခိုင်းပြီးကျွန်တော်လက်ဘွားကိုကြည့်တော့လုံးစွာထူးဆန်းတဲ့ဆင်းရုပ်လူလူပုံရိပ်လေးရကျွန်ုပ်ရဲ့လက်ဘွားမှာမှောင်ဝါးဝါပေါ့နေတယ်ကျွန်ုပ်မှာအံ့ဩစွာနဲ့အဘဒီစင်ပုံအဘပညာနဲ့ဆွဲလိုက်တာလားလုံးဝမဟုတ်ဘူးလူလေးဒီစင်ပုံလေးရတာမန်မျက်စိတွေနဲ့မမြင်နိုင်တဲ့လူလေးရဲ့မွေးရပါယတနာစင်လေးပဲကျွန်ုပ်အရင်အံ့ဩရပြန်ပြီးဒီစင်ပုံကကျွန်ုပ်မွေးရပါလက္ခဏာရဲ့ယတနာစင်ဆိုပါလားဒါတကယ်ပဲလားကျွန်ုပ်လုံးဝမသိခဲ့ဘူးဟုတ်တယ်လူလေးဒီလိုစင်လက္ခဏာပိုင်ရှင်မျိုးကလောကမှာအမတန်မှချပါတယ်နောက်ပြီးအဲ့ဒီလူလူကအန္တရာယ်ပေါင်းများစွာကိုကျော်လွှားနိုင်တယ်တရဝါတွေကိုလည်းဒုက္ခတွေရကယ်တင်နိုင်မယ်လူလေးဒါကြောင့်လူလေးကိုအပျိုစင်ခုနှစ်ဖို့ကိုကဲတင်နိုင်မယ်လို့အဖပြောတာအဖလည်းသူတို့ကိုလွတ်မြောက်ခွင့်ပေးချင်ပါပြီဒ
ဒါပေမဲ့အဖမစွမ်းတော့ဘူးအဖရဲ့ပညာရှိတွေရာ250ပြည့်တာနဲ့သူ့လိုလိုအစွမ်းတွေရာကွယ်ပြောက်လိုက်မယ်သူတို့ချုံနှောင်ထားတဲ့ဆေးမော့ကြိုတွေကိုအဖမဖျက်ဆီးနိုင်တော့ဘူးအဲ့ဒီချုံနှောင်တွေမဖျက်ဆီးဖြစ်ခဲ့ရင်လေသူတို့ကနောင်ဖျားပွင့်တဲ့အထိဒီဘဝကျွလွတ်မှာမဟုတ်ဘူးဒါကြောင့်သူတို့လွမြောက်ဖို့ကဲတင်နိုင်သူကအဖအလွယ်ရင်လူလေးပဲရှိတယ်ဘာကိုကူညီပါနော်လူလေးစိတ်ချပါပါအဘစန္ဒာပြည့်ရစီမယ်လို့ကြုတ်ကတိပြုပါတယ်ကျေးဇူးကြီးလာပါတယ်လူလေးမင်းတို့သတို့ရှိတဲ့နေရာကိုအဘသေချာလက်ညှိုလိုက်မယ်ဟိုအနောက်စုစုကရေလေတောင်ဆိုတာလူလေးကြားဖူးတယ်မလားအဲ့ဒီတောင်ရဲ့မလန့်မကန်းရေလေရွာဆိုတာရှိတယ်အဲ့ဒီရွာကိုစုံစမ်းပြီးရှင်လေတောင်ကြရကူလူလေးရအောင်ချပါအဘလူလေးကိုလိုအပ်တဲ့စင်မြစ်တွေထည့်ပေးလိုက်မယ်တတိတော်မမေနဲ့သူတို့ရဲ့ညိုတွေကအခုချိန်ထိအဘရဲ့ပုံမှာမကြည့်သေးဘူးဒါကြောင့်မို့လဲသူတို့တွေဒီနေ့ပဲအဘကိုကလက်စာခြေသွာကြပြီအဖိုးအိုကစကားတွေပြောပြီးချောင်းတွေဆိုလို့ပစမသွေးတွေအစမတန်အန်ထွက်လာတယ်ကျွန်ုပ်မှရုတ်တရက်ဘာလို့ရမှမသိဘူးနောက်မှပဲအဘအဘဘာဖြစ်တာလဲသွေးတွေကအန်လွန်းလှပါလားဗျကြုံပါလုပ်ပေးရမလဲပြောပါဗျပြောပါကျွန်ုပ်မှဘလို့မှမလုပ်တက်လို့အဖိုးအို့မေးမြန်းမိတယ်နေပါစေတော့လူလေးလူလေးလုပ်ပေးလို့လဲဘာမှမထူးတော့ဘူးအဘရဲ့စေတွေ250ပြည့်ကုန်ပြီအစွမ်းမရှိတော့ဘူးလူလေးဒါကြောင့်သူတို့ရဲ့ကလေးစာဒီနေ့အောင်မြင်သွားတာပေါ့ဒါအဘပြုခဲ့တဲ့ကံအဖကိုပြန်ပြီးတန်ခတ်တာအဖကျင့်တတ်ပါတယ်တခုပဲလူလေးရအဖသိပြောအောင်သူတို့အဖရဲ့ချုံနှောင်ကလွမြောက်အောင်သာစူးစမ်းပေးပါဒါမှအဖလည်းတမလို့မှစိတ်ချမ်းသာရမှာအဖကိုကူညီပါနော်လူလေးအဖိုးအိုရဲ့တမတင်ဝင်သွားတယ်သွေးတွေကအခုထိမရက်ဘူးခဏကြာမှသွေးတွေရက်ပြီးဖိုးအိုရဲ့ဝင်သက်ထွက်သက်လည်းမလှုပ်ခတ်တော့ပဲပကတိတည်ငြိမ်သွားတယ်အစိမ့်သေးအပြိုစင်ခုနှစ်ဖော်ကိုအတုံးချကိုဖြောက်ပြညာနဲ့ကျင်လည်ခဲ့တဲ့တိုက်မောင်ခေါ်အဖိုးအိုမှာအခုတော့လေကိုမွေးသောမြောက်ကကိုကိုပြန်ချောက်ခံလိုက်ရပြီလောကရဲ့တံပြန်ဝေကဖိုးအိုကိုစီဝင်ချုပ်သွားပြီနောက်နေ့မနေ့ရောက်တာနဲ့ကျွန်ုပ်အချိန်မစွဲတော့ဘူးမင်းနောက်ကိုအဖော်ဖြစ်ခေါ်ပြီးရှင်လေတောင်ရှိရာကိုရောက်သွားလို့ကျွန်ုပ်တို့တွေခရီးထွက်ခဲ့ကြတယ်ဒီခရီးမှာကျွန်ုပ်မရောက်ဘူးပေမဲ့ကျွန်ုပ်ရဲ့ကျောင်းနေပတ်တငယ်ချင်းရှင်လေရွာမှာအိမ်တောင်ကျနေတာကိုသိရတော့ကျွန်ုပ်အဖိုးအတက်တရော်ပဲကျောင်းနေပတ်ဆိုလို့အထင်တော့မကြီးနဲ့ကျွန်တော်ကခေပညာဘာမှတတ်တာမဟုတ်ဘူးဖုန်ကြီးကျောင်းတူတူနေလာတာကိုပြောတာသူ့နာမည်ကကိုပွားသူကကျွန်ုပ်ထံနှစ်နှစ်လောက်တော့ကြီးမဲ့ထင်တယ်သူကိုရင်ဘွားတော်ကကျွန်တော်ကဖုန်ကြီးကြောင်းသားကျွန်တော်အခုရေလေရွာကိုပွားအစည်းကိုသွားနေပြီအဖိုးအိုပေးလိုက်တဲ့ဆေးမြစ်တွေလည်းကျွန်ုပ်မှဆုံဆုံလင်းလင်းပါလာတယ်ကျွန်ုပ်နဲ့မင်းနောင်တနေကုန်နီးပါလျှောက်လာလိုက်တာကူတော့လေရောက်ပါပြီကိုကြီးပွားရဲ့ရေလေရွာကိုကျွန်တော်ကိုကြီးပွားအိမ်ကိုမင်းမြန်ပြီးရောက်လာခဲ့တယ်ခြံချေးရောက်တော့လူစားလူနာမတွေ့ဘူးဒါနဲ့ကျွန်ုပ်လည်းအတန်ပြုတ်ပြီးတော့អော်ခေါ်တယ်ကိုကြီးပွားយោကိုကြီးပွားထွက်လာပြီးကျွန်ုပ်អော်ခေါ်တော့မှကိုကြီးပွားတယောက်သူ့ရဲ့လောက်လေကြီးကိုခိုင်းပြီးအိမ်ပေါ်ကဆင်းလာတယ်ပြီးတော့ခြံချင်းမှရင့်နေကြတဲ့ကျွန်ုပ်တို့စီကိုတလှမ်းလှမ်းကြည့်ပြီးဘသူလဲဝိကိုကြီးပွားတော့လောက်တော့မယ်ကြောက်ငစောလေးဗျာဘာလဲကိုကြီးပွားမိမရတာနဲ့ကြုတ်ကိုတော့မေ့နေပေါ့လေဟလာကျွန်တော်ကကိုမိတ်ဆက်ပြီးမှကိုကြီးပွားမှတ်မိသွားတယ်စောကြီးမင်းစောကြီးမှတ်လားငါစီကိုလာလေတာလားဝမ်းသာလိုက်တာစောကြီးရဲ့ငါလဲရွာကိုလွမ်းနေတာလာလာအိမ်ပေါ်တက်ခဲ့ကိုကြီးပွားကျွန်တို့အိမ်ပေါ်ခေါ်သွားတယ်ပြီးတော့ကဲစောကြီးအေးစစ်စစ်ထိုင်အောင်ငါမင်းတို့အတွက်ကြက်တခံလောက်ဖမ်းလိုက်မယ်ကြလားဟာကိုကြီးပွားနေပါစေအပူမချပါနဲ့တော့ကျုပ်တို့တွေဒီမှာတိတ်ကြလို့မရဘူးခရီးသွားရအောင်မှာ
所以这几只真的没有多马勒把爷面包拉勒苏三把哦。第六个鸡巴呀就住西勒当西有来不三把。不如西勒当哈拉所以。好的真的勒鸡巴有在应该是别送过亲家勒。所以也没哈没多了没撇谱啦。အခုတလောအဲ့ဒီဘက်မှာထူးဆန်းတွေပါတွေဖြစ်နေတယ်။ရွာသခုတ်သမားတွေတောင်အဲ့ဒီဘက်ကိုမသွားရဲကြတော့ဘူး။ဘာဖြစ်လို့လဲကိုကြီးပွား။ကျုပ်တေချာရှင်းပြစမ်းပါ။ဒီလိုစောကြီးရခုတလောအဲ့ဒီတောင်မှာအပုံနှံတွေရတယ်။အဲ့ဒီအနှံတွေရပြီဆိုရင်အေယာမခွေးဖြူကြီးခုနှစ်ကောင်ထွက်ထွက်လာပြီးပြတာတွေကိုတွေ့ရတယ်။တော်လျှောက်တဲ့ဆိုပြီးဘသူမှအဲ့ဒီဘက်ကိုမသွားရဲကြတော့ဘူး။ငါပါဝင်ပဲအဲ့ဒါလဲဟုတ်တယ်စောကြီးငါကိုယ်တိုင်ကြုံတွေ့ခဲ့တာမယုံမရှိနဲ့ကျောင်းကလည်းဒီသတင်းကိုကြားကျင်နေတာကိုပွားရေအဲ့ဒီသတင်းအမှန်သာဖြစ်ပါစေစောကြီးမင်းဟာလည်းဘလို့ကြီးလဲကိုကြီးပွားဒါတွေကိုပြီးမှချင်းပြမယ်အခုလောလောဆယ်တောင်စီကိုအမြန်ဆုံးရောက်နိုင်မယ်ဖြစ်လွန်ရှိရင်ကျုပ်ကိုပြပြကျုပ်တို့မှာအချိန်အသိမရဘူးကိုကြီးပွားကျွန်ုပ်ကိုတားမရမဲ့တူတူရေလဲတောင်စီသွားတဲ့ဖြက်လန်ကိုပြောပြတယ်။ကျွန်ုပ်တို့လည်းကိုကြီးပွားရဲ့အိမ်မှာတညာအိပ်ပြီးမနက်မိုးလင်းတာနဲ့ရေလဲတောင်ကိုမင်းနောက်နဲ့တူတူနှစ်ယောက်သားထွက်ခဲ့ကြတယ်။ဂျွန်နဲ့တောင်နဲ့ရသိတော့မဝေးဘူး။ကျွန်ုပ်တို့နေမိုးမတက်ခင်မှာရေလဲတောင်စီကိုဆက်ဆိုင်မြမြိုက်ကြီးရောက်လာတယ်။ကျွန်ုပ်လည်းပတ်ဝန်းကျင်ချင်းတွေကိုလေ့လာပြီးအဖိုးအိုမှလိုက်တဲ့ကာတာရွတ်တဲ့စီကိုတားတယ်။အရေးပေါ်အချိန်နေဖြစ်ရင်ဒီစီတီရောက်အောင်ကျွန်ုပ်တို့လာနိုင်မှအန်ဒီရဲမှလွတ်မယ်။ကျွန်ုပ်တို့စီးချပြီးတာနဲ့တောင်ကျရကိုလိုက်ရှာတယ်။ဂူကသိပ်မချရပါဘူး။သပင့်နွယ်ပင်တွေနဲ့ဖုံးလွှမ်းနေပေမဲ့ဂူဆိုတာသိတာတယ်။ကျွန်ုပ်နဲ့မင်းနောင်ဂူဝကိုရောက်လာတယ်။ကဲမင်းနောင်ဂူတော့တွေ့ပြီ။တတိတော့ရှိပါစေနော်။အရေးကြောင့်ပေါ်လာရင်ဆဆောဝါငါချထားတဲ့စီနာကိုမင်းရောက်အောင်ပြေဖို့မမေ့နဲ့ကြားလာမင်းနော်ဆိတ်ချပါကိုကြီးစောဒါဆိုရင်တို့ကုတဲဝင်ကြမယ်ကုတဲကိုစဝင့်တာနဲ့အပုံနှံတွေပြိုးလှလိုင်းထနေတာပဲညီဆဆုံနဲ့ပြီးတော့ငိုတန်ကြီးတွေကြားတဲ့ဒါမိန်းကလေးတယောက်ရဲ့ငိုတန်ငိုတန်ကြီးမှာချောက်ချာစရာကောင်းလာတယ်နောက်ထပ်ငိုတန်ကြားရပြန်ပြီးကျွန်ုပ်စိတ်ကိုတင်ထားရတယ်။ဂျင်တဲရလည်းဖះမမေ့ဘူး။ငိုတန်တွေတွတ်တိုးလာပြီးအတန်ခုနှစ်တန်ငိုတန်ကြီးပါ။ငိုတန်တွေကကြားရသူအဖို့သွေပြတ်မတက်ပဲ။ငိုတန်တွေရက်သွားတော့မိကိုတန်ကြီးခုနှစ်ခုထွက်လာတယ်။မကြပါဘူး။မိကိုတန်ကြီးတွေကတဖြည်းဖြည်းမှိန်ကြပြီးတော့ကြောက်စရာအယံကောင်းတဲ့အမွေးဆုပ်ပွားနဲ့ခွေးဖြူကြီးခုနှစ်ကောင်သွားကြီးတွေကိုဖီးဖီးကျွန်ုပ်တို့ကိုအန်ဒီရဲ့ပြုမဲ့ဟန်ကျွန်ုပ်လည်းမင်းနောင်ဘက်ကိုလှဲ့ပြီးမင်းနောင်ရဲ့ပြေးပြေးကိုယ်စောလာလေမင်းငေါ့ဘာမှမပုန်နဲ့ဂူနာစီးချထားတဲ့နေရာထီမင်းရောက်အောင်သွားအဲ့ဒီမှာငေါ့စောင့်နေအချိန်မရဘူးမင်းနောင်မြင်မြန်သွားကျွန်ုပ်အော်တော့မှမင်းနောင်ကနောက်ပြန်လှဲ့ပြီးလက်ခဏံပြေးသွားတယ်ခွေးဖြူကြီးတွေကမှန်ဖီပြီးတော့ကျွန်ုပ်နောက်ကလာတယ်ကျွန်ုပ်မှာအရင်ဆုံးကြောက်စိတ်တွေကိုဖယ်ချပြီးစိတ်ကိုတည်ငြိမ်စွာစုစည်တယ်ပြီးတော့မှကျွန်ုပ်ရဲ့မွေးရပါဆင်ရုပ်လက္ခဏာလေးကိုပြန်ပြီးခွေးဖြူကြီးများကိုမြင်သာအောင်ပြတယ်ပြီးတော့အသင်းပတ်လာတဲ့ဆေးမြစ်လေးနဲ့မျက်လုံးကိုကွင်းပြီးကြည့်တယ်အလိုခွေးဖြူကြီးတွေကအခုတော့ခွေးတွေမဟုတ်ဘူးမင်းကလေးတွေပါလားအဖိုးအိုရဲ့ချုံနှောင်ကိုခံနေရတဲ့အပြိုစင်ခုနှစ်ယောက်ပေါ့အဖိုးအိုပြောသလိုကျွန်ုပ်ရဲ့စင်ပုံလက္ခဏာလေးရာသူတို့အတွက်ထွက်ပေါက်ဖြစ်စေမယ်ဆိုတာသူတို့သိလေရောလားမပြောတတ်ဘူးခွေးကြီးတွေမှာမှန်ဖီတိုင်းရက်သွားပြီးကျွန်ုပ်ကိုအားကိုးလိုတဲ့မျက်ဝင်းတွေအတနာခံတဲ့မျက်ဝင်းတွေနဲ့သိချာကြည့်တယ်ကျွန်ုပ်လည်းစိတ်ကိုတည်ငြိမ်စွာချုပ်တည်ပြီးမင်းကလေးတို့ကျောင်းကမင်းကလေးတို့ရဲ့ရှင်သူမဟုတ်ဘူးက
จ้าดีอยู่ชาวลาเกล่าเลยเมฆเลือดวิกูชามูมูมาฮอบูป้าใต้หมอกเย่ชาวนองการีเมฆเลือดวิกูลุ่มยาวปูเกตินผู้ชาวลาจินพิบาร์เลยเจ้ากูยงจีบาเจ้าเมฆเลือดวิกูเกทอบีกุตัวกำมูลโลอันยาดันเปวีป้าเมนาบีเจ้าเนรไล่แค่หลุดและกุหลุดชาวอันหนาวมาคันเสียยาบูหลุดและเจ้าเย่เย่จีอามาคันเดเจ้ากูจะยงจีจีเนตาไล่แค่จ้าบาจะนั่งที่ลูกยาวีกูเพียงกดฟังลูกอันนี้อาตมาเป็นมาการกดชูเลยจะนั่งดูอันยาได้ตามมาวิญญาณด้วยเป็นเพื่อตัวขามากูลูกเป็นตมาขกดตรงเนี่ยแต่จำมุตมาขลิกายบีกูเดือบอย่างเวลาเลยเมื่อขลิรู้จะนั่งได้ดูไล่แค่เดสุอากูเจ้าแก่สาวลาได้ตมาขกดตีตีแต่ตาลูกขับยาบ้าตมาขมากูได้เวรลีมาไต่เป็ดแล้วขันในตัวเลยกูซอยป้ามาพี่ปู่เนาะเจ้าพี่เสียปู่ไรยาระตาเนะโฮโฮฮาดูยอป้าแกลากุยซองาป้ามาพี่เบากว่าตัวเล็กมาไล่ลาเลยยอไม่นะตัวไม่ขอแกจันโอวาพี่อบีสโซวาพี่เสียคนอพอกูพี่ขอลาเลยแต่มาขกูมีน้องสิวทูบีบีดอทว่าแค่เด้จันโอกูเจ้าลูตูป้ามาเปลี่ยวเป็นน้องกันนี่บีจีไล่ลาเด้จันโอตูชิเลยว่ากูยิบว่ากูจูจังเปลี่ยวจังลูสบีชัวตันเปลี่ยนแก่เด้มีน้องมันน้ำมันนี่ชอบแค่ยังในเวียนยูซามองซาพิวเฉยมาชัวชอบแค่เด้ชัวเอาวิญญาณชาวตัวมีน้องละมาตมาแค่เอาเปลี่ยวจ่าเด้มีน้องว่าเปลี่ยนเข้าเด้ได้เป็นแม่กูยิ่งสอยตาบ้าอ่งที่ตมาข้ามาลุไม่ยาดอบุตัดเอาเละหล่ะเลยจันโอเล่ไม่ยอมจีลุมาจีเดลุมามาไม่ยาบุที่เรามาไปจันโอตะพอเปล่าเดตมาข้ามาหุ่นยืนดีปาลาลุชาสาวนาคาชวาเรคูอวยมาข้ามปาลาแกไม่เคลียร์ดูเมนดูชวาเรคุณคุณมาพิบุตาเป็นแม่พามาอามังเงินเนี่ยเมนดูดูที่ชวาเวงกามจีบีมาดีดันยาโรที่แข่งบีโดนี่เย็บปะมันน่าโมเลนฐานเนมินโดอัตวัจจ์ก้องมูลล้มยาเปวิเมมินโดรีใจใหญ่จะกาตาดูขอจ้าปะจันโอเลตรูกูชวาเวงว่ามจีบีมาท่าเกบีชวาเทวินลาเรเอี่ยวตัวเชียร์เลตันนี่กงเป็นมันท่าเรตันดุจจ์ไอเปียวตัวเรขณะจ่ารอโมรีอะเตจิเมจิชวาระโมยว่าเราจันโอมติอยู่ขณะจ่ารอไอ้แม่ลุลุตะเกลุลุเนี่ยจันโอเย่เฉยมาสักชิ้นสักกูเล่าสิเด็กก็มาเล็กคนนี้โมเย่รีสูช่วยนี่เลยอะกูท่าบ่าวอะกูท่าเกเรเป็นยาโมมลุงบุอะคุณยามารู้อารมณ์ฉันล้นหลาเลยยามารู้ลาจีบ่าวจันโอเล่นหนูตัวเลยเส้นสายเอ็งอพยพเส้นคนอพอกูตรียาลุกำมันกระดามโมฆาชูบีชวาเพียงกาไม่จีบินจีสิกูเตี่ยวเธอไปทั่วแค่เลยอเป็นน้าอีชาวเธอเอ็งเคลียร์ดีโมกาเอามาโมวิ่งขู่จ้าบ้าโคโลยาเย่โมกาหลบยาบีโคคุยไม่ยาเย่ไม่จีบินกูหลบขับยาบ้าจันโอวาที่หลบยาบีโมกาเพียงไปเลยขณะจ้าเธอไม่จีบินยาเลยมาไต่ไปตัววัวในกางกูหลบขันดีเลยจันโอยินเลยมาส่วนหนึ่งตัวเลยเออเมนเคลียร์ด้วยเย่เมนดูเย่วิจิตรกับกูที่มาคงจะตีปันละโมกะเอามาโมคุลูดังไม่ยากจะปันละแล้วคนเดียร์มาจีกันกูจีบีใส่มากองเพียงมาจะปันจะนู่นเลยป้ามามันจะไหนบุมันนั่งโมเลนเดอร์อพยพเส้นคนอพอกูยิ้มซูบีชาวอู่พงนวดจีจังกูซุ่มปุติงกันกันลู่ยิ้มเสฉะมีดันเปรี้ยวเกเรแกไม่เคลียร์ด้วยจ้าใหญ่จะกาตาดูตาข้อสุไลจ้าบาร์เนาที่เลียยาเพื่อเพราะว่ากูไปเชียร์แต่ว่าชินชินช่องนองจิมาเกินเวปาสิลุจะสู้ต้องไปไล่ปาร์เร่ถ้าสิ่งไปแค่จ้าเร่ไม่สวยมีอารมณ์กูอธิษฐานสุดเด่นบาร์เรชเป็นซาปาสัยเน
စပတ်ချင်းမွေးဆိုတဲ့ဇလံလျာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကလည်းမိစွေများဆက်လက်ဆောင်မြှောက်အပ်ကြပါအောင်လို့ပြောရင်းနဲ့ပဲလို့ဆက်လိုက်ပါတယ်ရှင်။